အားလုံးမင်္ဂလာပါညီမနမရတော့နော်ရဖြစ်ပါတယ်နော်ဒီနေ့ဖတ်ပြမယ့်စာအုပ်လေးကတော့ဆီယာမိုင်ဂျူရဲ့ချစ်တူလားစကားတွင်ဖွင့်ခဲ့ရဆိုတဲ့စာအုပ်ဖြစ်ပါတယ်ရှင်အပိုင်လေးကျမဘေးမှာရှိနေသောစကားပင်တွေဒီသာလွမ်းတက်မီဆိုရင်ဘယ်ပင်ရကျမပြန်မအောင်အလွမ်းရဆုံးဖြစ်မလဲသူမဟုတ်သူတို့နေတကယ်တမ်းခွဲခွာရပြီဆိုတဲ့အခါကျမကရောဘယ်အပင်ကိုအလွမ်းရဆုံးဖြစ်မလဲဒီမှာရှိသမျှစကားပင်တွေသည်သူ့အလှနှင့်သူသူ့တံမိုးနှင့်သူသူ့ရာဇဝင်နှင့်သူလမ်းစရာကောင်းနေခဲ့သည်စီဖြစ်သည်တစ်ခုပဲဝမ်းနည်းစရာကောင်းနေသည်မှာသူတို့အားလုံးကိုကျမယဉ်နှီးခွင့်မကြုံတော့သူတို့တပင်ချင်းပုံမြင်ကိုလည်းကျမဆက်နားထောင်ခွင့်မရတော့မမ်မီဇော်ပြန်တော့မယ်ဆိုတော့ကျွန်တော်မိမိမှတ်တမ်းစာကိုပြန်တွေ့ခြင်းလိုက်တာမမ်မီဇော်အတွက်ပေးလိုက်ခြင်းနဲ့မမ်မီဇော်စာအုပ်အတွက်အသုံးဝင်မှာကျွန်တော်ထပ်ရှားကြည့်ပါအောင်မယ်ကိုတရားကျမတို့သွားရတောင်ကုန်းတက်လန်းစီတို့ငိုက်ကြနေသောစကားပင်ကိုင်းတစ်ခုကိုကျမသွားတောင်ဘေးသို့ဖယ်ပြီးသည်သူဖယ်လိုက်သောအကင်တွင်ပန်းမွင့်တစ်ပွင့်ရှိနေသည်ထိုပန်းမွင့်သည်အရင်နေ့တွေကကျမတွေ့နေသောစကားပင်တွေထက်ကြီးမားသောအဖြူရောင်ပန်းမွင့်ဖြစ်သည်အေးပန်းမွင့်ရအကြီးပဲနော်ပန်းမွင့်ကိုကျမခူးဖို့ဟန်ပြင်တော့သူကခူးပေးသည်ပန်းပွင့်သည်လက်ဖက်ရည်ပကံများထက်တောင်ကြီးသေးသည်ဝင်းချက်ဘယ်နှခုပါလဲတစ်ခုနှစ်ခုသုံးခုဆရာပွင့်ချက်တွေကခုနှစ်ခုတောင်ပဲသူကကျမသားလှည့်ကြည့်ရင်ပြုံးနေသည်မမ်မီဆိုတာစကားပန်းကိုတော်တော်ကြိုက်တယ်ထင်တယ်ကျမသူ့ရှိမှမူပန်းကိုမနှမ်းရဲပဲထိန်းချုပ်ထားရသည်အခန်းပြန်ရောက်တော့မှအားရပါးရနမ်းလိုက်သည်ဆရာကလည်းစကားပန်းကိုမကြိုက်တဲ့သူဘယ်သူများရှိမှလဲကျမခက်ဆူဆူပြုံးနေပြုံးပြီးတော့သူကမျက်နှာတီးသွားသည်ကျွန်တော်မကြိုက်ဘူးဆရာအာဂါဒါကြီးနဲ့ပြောနေရပဲသူမငင်းမှာဆရာမှာဗားလိုက်မှုတွေရှိနေတယ်သူဘာမှမဖြေရှင်းမှာရှားဆောင်ပင်နှန်းကိုကြော်လိုက်တော့အခါကျမတို့မျက်စီကိုရောက်ခဲ့ကြသည်ရေစီးတန်တရာမတန်တရာတော့မသိရေတန်ကတော့ရေကိုမမြင်ရမီကလေးကကြားနေရပြီမြေကမ်းမကစောင့်နေသည်လူရဲ့နှစ်ပြန်သာတော့ရှိသည်ခြံစည်းရိုးအပြင်ကမြေကမ်းပါလန်းခြင်းအတိုင်းကျမတို့လမ်းလျှောက်လာသည့်အခါမြေထရဘဲကလေးနှစ်ကောင်ရက်ကန်ရက်ကန်ပြီးရေကူးနေရမြင်ရသည်တကောင်ကအဖြူတကောင်ကအဖြူနဲ့အညိုဆက်ကြဒီနားမှာအင်းရဲလို့နီးနီးနားနားလည်းမရှိပဲနဲ့ဘဲကနေရောက်လာတဲ့ဘဲတွေလည်းမသိဘူးကျမရေရွတ်မိသည်သူကျမဘက်သို့လှည့်မကြည့်ပါကျမလိုလဲပဝန်းကျင်စီစိတ်ရောက်နိုင်ဟန်မတူပါကျမပြောပြီးမှအာနာသွားသည်ဟုတ်ပါရဲ့ကိုအမေနောက်ဆုံးထွက်သက်ကိုနှုတ်ယူသွားတဲ့မြေဒစင်းကံမတွေဘယ်သားအများပဝန်းကျင်ကိုစိတ်ဝင်စားနိုင်ပါမည်လဲအထူးသဖြင့်အမေကိုအလွန်ချစ်ခင်တွေ့တာသောတားဆူလင်ပေါ့ကျမသည်မြစ်ကိုကန့်လန့်ဖြတ်ခင်းသွဲထားသောကျူတရားကိုငီးမောကြည့်နေမိသည်ဦးဝင်မှုဤလက်ရာထိုတရားသည်သူ့ကိုမမွေးခင်သူ့မိခင်ကိုယ်တော်မမွေးခင်ဦးဝင်မှုကတိဆောက်ပေးခဲ့သောတရားဟုသူသိမလားသူတိပုံရပါသည်သူတရားကိုကြည့်နေပုံကနာနာကြီးကြီးရှိလာသည်အဲ့ဒီကျိုးတရားကခိုင်လားဆရာခိုင်ပါတယ်မမေစောလျှောက်ချင်သလားဟုတ်ကဲ့သွားလေကျမသည်တရားပေါ်သို့အတက်တွင်ခြံဘက်သို့အမှတ်တမဲ့လှည့်ကြည့်မိ၏ခြံစည်းရိုးအပင်တွင်နောက်ဘက်ကအနီးဆုံးစကားပင်တစ်ပင်နောက်ပါလူရဲတစ်ခုကိုမြင်လိုက်ရသလိုပဲစိတ်ထင်တာများလားသူမဟုတ်တကယ်ပဲသူကျမတို့ကိုစောင့်ကြည့်နေသလားသူအင်ရှင်ခွင့်ပြုချက်မရပဲအချမ်းမြေတဲသို့ရောက်ရောက်လာနေခြင်းကိုကျမကိုတရားအားပြောပြတင်သလားတွေးလိုက်မိုံနဲ့ကိုခွန်သားကိုအာနာမိသွားသည်ကိုခွန်သားဆိုသောလူတစ်ယောက်သည်ကိုတရား၏တငယ်ချင်းတို့မဖြစ်နိုင်ဖြစ်ချင်းဖြစ်လျင်ဒီတရားကလည်းမမေးရဲ့ယောက်ျားဆောက်ထားခဲ့တာပဲမမေးမမွေးခင်ကလေးရလို့ဖူဖူကပြောရဲကျမတို့နှစ်ယောက်ရဲ့အလေးချင်းဖြစ်မည်တရားကညွန့်ရင်သွားသည်ကျိုးတရားတွေထုံးစံအတိုင်းခြေလန်းလန်းလိုက်သည့်အခါလှုပ်ရမ်းနေသည်မကြောက်ပါနဲ့မမေတော့ရေရဲလျှောက်ပါဒီတရားကတော်တော်ခိုင်ပါတယ်တန်ကျိုးရည်နဲ့ဆိုင်းထားရလေဟောဒီမှာကြည့်သူကအထက်ကျိုးတန်းကြီးကိုလက်ဖြင့်အသေးချာညွှန်ပြသည်ကျမအောက်ဖက်မြင့်ပြင်ရှိရာသို့ငုံကြည့်လိုက်မိ၏မိုက်ခနဲမူးဝေးသွားပါသည်အိုးမြက်ကအောက်ဖက်တော်တော်ဝေးသောနေရာမှာပါလားကျမမြစ်ကိုငုံကြည့်ရတာကြောက်လာသဖြင့်မျက်စိလွှဲလိုက်မိသည်ဥယျာဉ်ခြံစည်တို့ဖြစ်သည်တခဏအတွင်းမှာပဲကျမ၏မျက်စိကိုစိမ့်ညို့သောဂုံးမြစ်ဥယျာဉ်ကဖန်ဆားထားလိုက်သည်ကြည်စမ်းမြစ်ဖက်ကကြည့်တော့စကားပင်တွေကတောင်ကုန်းစင်ကြီးလျှောမှာပဲ
လှလိုက်တာနော်ဆရာဟုတ်တယ်ကျွန်တော်ငငယ်ကမေမေနဲ့ဒီတရားစီကိုလမ်းလျှောက်လာတိုင်းမေမေကဒီမြင်ကွင်းကိုတမေတမောကြည့်နေကြကျွန်တော်တက္ကသိုလ်တက်နေတဲ့ကားလာရောက်တော့မေမေကကျွန်တော်ကိုဒီချိုးတရားဘဝကနေလှမ်းမြုံနေကြပေါ့သူသားဟာမိမတယောက်နင်းလျှောက်ဖို့သူ့ပခုံးပေါ်မှာလွယ်တဲ့လွယ်ကိုရှုံ့ပွက်ထဲရံပြစ်ချပေးခဲ့ပြီးဖြစ်နေပြီဆိုတာမေမေကတော့ဘယ်သိရှာမလဲနော်ဆရာမြင့်အီခြောက်ချားစရာအတိတ်ကိုသူမိမမေ့ပါစီတော့ဟူသည့်ရွယ်ချက်ဖြင့်သူ့ကိုစားနောက်မိပြီသူမရင်မောပါဘယ်သိနိုင်မလဲကျွန်တော်နဲ့လည်းဘာမှမဖြစ်သေးရမို့မိမိကိုပြောပြကြမလို့လို့ပဲထားခဲ့တာသူမျက်နှာတဖြည်းဖြည်းညှိုးလာသည်တစ်ခါမှတော့ကိုချစ်မြတ်နူမီတဲ့မိမတယောက်ကိုဘွားမှရှိနေပြီဆိုတာမိမိကိုပြောတော့မယ်လို့ဆုံးဖြတ်ပြီးအိမ်ပြန်လာခဲ့တယ်တအားသိတ်ချစ်ပေမဲ့မိမိနားလည်းမပါလို့ရဲစိတ်တင်လာတာပေါ့သူတက်ပြင်းတစ်ချက်ချသည်မိရေပင်ကိုငုံကြည့်သည်ဒါမဲ့ကျွန်တော်အဲ့ဒီအကြောင်းကိုဘယ်တော့မှဖွင့်ပြောခွင့်မရခဲ့တော့ပါဘူးကျွန်တော်ရောက်တဲ့နေ့ကမိမိအလောင်းရွာသားတွေလိုက်ရှာပြီးမတွေ့ရသေးရဲ့နီသူခဏရပ်သွားသည်ကျမသူ့ကိုနှစ်သိမ့်ပေးစရာများလိုမလားဘယ်တော့လောက်ကြာမှတွေ့တာလဲ၃ရက်သူဟိုအဝေးကမြင့်အောက်ပိုင်းစီသူငေးမောနေသည်ကျွန်တော်ကမိမိကိုနောက်ဆုံးအချိန်ထိမျှော်လင့်နေတော့မယ်ဟောဟိုမြေအကွက်လေးစီနေရများမိမိကျွန်တော်စီရေကိုးပြီးပြန်ရောက်လာမလားလို့လေမိမိအလောင်းကိုတွေ့တဲ့သုံးရက်မြောက်နေ့တော့ကလည်းကျွန်တော်ဟောဒီတရားပေါ်ကနေမိမိကိုညှော်နေခဲ့တာဒါပေမဲ့မိမိအလောင်းကိုပဲဆယ်မိလိုက်ကြတယ်ကျွန်မစိတ်မကောင်းပါဘူးဆရာဘယ်လောက်ထိခိုက်ကြေကွဲရမယ်ဆိုတာကျွန်မသိပါတယ်ဒီအကြောင်းကိုဆရာမပြောချင်မပြောပါနဲ့ကျွန်မဒေါတင်းကိုပဲမေးလိုက်ပါမယ်ဆရာကျမတရားဤတမဏိကျိုးကိုလက်ဖြင့်ဆုပ်ကိုင်ရင်သူ့ကိုတားမြင့်မိသည်။သူကပြုံး၏။ဗီဇာမရှိပါဘူးဗျာ။15နှစ်တောင်ကြာခဲ့ပြီလေ။ကျွန်တော်မမေ့အမှန်တရားကိုလက်ခံနိုင်သွားပါပြီ။မမေကဟောရီမြစ်ထဲမှာအသက်သေဆုံးသွားခဲ့တယ်။မမေရင်နစ်နေတဲ့အချိန်မှာကျွန်တော်မမေအသက်ကိုကယ်ဖို့အနားမှမရှိခဲ့ဘူး။မမေကိုအလွန်ချစ်ပါတယ်ဆိုရင်မမေနောက်ယောက်ျားမမေဖြစ်ကိုသိအောင်မသိခဲ့ဘူး။သူ့လေတံကမာကျော်လာ၏။အချင်းနေမကောင်းပါသူမှနာကြီးစရာတွေများလုံးလာသည်မြစ်တီသူ့အပိုးရေးပင်စိတ်ထိခိုက်စေတော့မည်ထိုလ်လူကဘယ်ရောက်နေလို့လဲမေးခြင်းစိတ်ပေါက်သွား၏သို့သောကျမမမေးတာပိုကောင်းပါလိမ့်မည်အိနေရသူအေးဆရာမမေးမှတ်တမ်းစာကိုရေးသွားခဲ့သေးတာသူကောင်းရဲ့၏မမေးနောက်ဆုံးရေးထားတာဒီဇင်ဘာ22ရက်နေ့ထိပဲညောင်မေးသိဆုံးနာကဒီဇင်ဘာ24ရက်ဖြစ်ပါသည်မေမေနောက်ဆုံးရေးသွားတဲ့စာကြောင်းကိုကျွန်တော်မှတ်မိပါတယ်။အမှန်တော့ကျွန်တော်မမှတ်မိခြင်းဘူး။ဒါပေမဲ့လူစိတ်ကလည်းတော်တော်ကြောက်စရာကောင်းတယ်။မမြင်နေတာကိုမှကြည့်နေတယ်။သတိမရခြင်းတာကိုမှသတိရနေမိတယ်။သူကခက်မမြင်ပြုံးလျက်သူ့လက်ထဲမှာဘယ်တော့ကင်ထားမှမသိခဲ့ရသောစကပန်းတစ်ပွင့်ကိုပြထဲသူပြချလိုက်၏။တားငင်နေသူကြီးပြင်းလာတဲ့တောင်ပေါ်စကပြူပင်လေးဒီနေ့စပွင့်ပြီ။တားကလည်း17နှစ်သူကလည်း17နှစ်ဒါပေမဲ့အပွင့်ပေါင်း18ပွင်းနဲ့ကျမထင်တာပဲညောင်မီမှာသားနှစ်ယောက်ရှိပါသည်အဲ့ဒါမိမိနောက်ဆုံးရေးခဲ့တဲ့စာကြောင်းပဲမမေ့ဆုံးမိမိနောက်ဆုံးရေးခဲ့တဲ့စာကြောင်းကကျွန်တော်အကြောင်းတော့မဟုတ်ဘူးသူကျမပဲသူတိတ်တိတ်လှိတ်ကြည့်သည်သူ့မျက်လုံးတွေကညနေခင်းနေရာအောက်တွင်တောက်ပနေသည်အဲ့ဒီအရာကိုကျမသိပါသည်အဲ့ဒါအမုန်းတွေမဟုတ်လားညောင်မီမှာနောက်ယောက်ျားရှိခဲ့သည်အဲ့ဒီနောက်ယောက်ျားကသူမ၏ငယ်ချင်းဦးဖြစ်ခဲ့သူထိုသူနှင့်သားတယောက်ရသည်အဲ့ဒီသားငယ်ဆိုတာကိုဆရာမုန်းနေခဲ့တယ်ထင်တယ်မမုန်းတဲ့ငါမမေ့စောမမုန်းတဲ့အကြောင်းများရှိရင်ပြောစမ်းပါကျမတို့ကိုပြရပြေချောင်းပြောဖို့လိုလိမ့်မလားအေးလေကိုနှစ်အရွယ်ကလေးတယောက်ဟာသူ့အမေကိုတွေ့တာလို့ကောင်းလို့အားကိုးလို့ကောင်းလို့အထင်ကြီးလေးစားလို့ကောင်းလို့အဲ့ဒီခံစားမှုကိုအားလုံးပြည့်စည်သွားအောင်ရောင်မြန်လန့်ပြလိုက်တဲ့လူနဲ့အဲ့ဒီလူကြောင့်ဖြစ်လာတဲ့အရာတွေအကုန်လုံးဒီကလေးမုံမိမှာပေါ့ကျမနားလဲပါရဲ့လေသူကကျမအားမျက်မှောက်ကုတ်ကြည့်ပြီးမဟုတ်သေးဘူးမမီဆိုပြောတဲ့အထဲမှာအမုန်းတင်ဆုံးအချက်မပါသေးဘူးလေအမုန်းတင်ဆုံးအချက်ကျမကဘယ်အချက်ကိုများခြံခဲ့မိပါလဲမမီကသူ့ကြောင့်တည်ခဲ့ရလေအဲ့ဒီကောင်ကြောင့်မမီတည်ခဲ့ရလေကျမအံ့ဩသွား၏အဲ့ဒီကောင်ဆိုတာဘယ်သူ့ကိုပြောရလဲဆရာခွန်တာမမိတာကျမတို့ကိုငေးကြည့်နေမိတော့သည်အော်ကိုခွန်တာအမြောင်မီရဲ့တာ
ဒီကောင်ကစားစရာမော်တော်ဘုတ်ကိုမြစ်ထဲချပြီးကစားကျင်တဲ့။ဖိုးဖိုးနောက်ဆုံးတိလိုက်တဲ့အချိန်မှာမိမကသူ့တာကိုမျက်စိခေါ်သွားခဲ့တာပဲတဲ့။ခွန်တာကြောက်အားလန့်အားနဲ့ငိုပြီးဖိုးဖိုးစီရောက်လာတော့တော်တော်မိုးချုံနေပြီ။အဲ့ဒီအချိန်မှာမိမကိုမတွေ့ရတော့ဘူး။မြင့်ဒီကျမတို့အောက်မှာအတန်ဆူညံစွာစီးဆင်းနေစေ။မြင့်ရီစည်းတံကိုကျမနားထောင်ရင်ငုံကြီးတံတစ်ခုအဖြစ်ကြားရောင်လာမိသည်။ဘသူငိုတံပါလဲ။ဝမ်းနဲ့အားငယ်သည်ငိုတံလား။ဘောဓာတစီနာကျင်သည်ငိုတံလား။ကျမစိတ်ထိခိုက်စွာပင်သက်ရှိုက်လိုက်မိသည်။ဒါဖြင့်မြောင်ဦးမေယာကျမတို့ထင်သားသလိုခုခုကိုတက်တည်ဖို့မြစ်ထဲဆင်းသွားတာမဟုတ်ဘူးပေါ့။ကျမတို့အဲ့ဒါကိုမသိခဲ့ဘူးဆရာ။မြောင်မိခွဲလုံသွားခဲ့ရတဲ့ကိစ္စရဲ့နောက်ကွယ်မှာကလေးတစ်ယောက်ရှိနေခဲ့တယ်ဆိုတာသူကျမထံမှာမျက်နှာလွှဲလျက်ရေမောသည်ဘယ်သိမလဲမမီဆိုရဲ့ဖိုးဖိုးကသူ့မြင်းငယ်လမ်းဖြန့်ဖြားရာနေသတိပြန်နေလာတဲ့ဖြစ်ပျက်ကိုမမှတ်မိရဲ့အတူစိတ်ထိခိုက်မှဆိုးလို့ဆိုပြီးမြုပ်ွယ်ပေးထားခဲ့တာနောက်တစ်ချောင်းကဥယျာဉ်မှုနဲ့မမီနဲ့ညိရာနေတားတယောက်ရရဲဆိုတာရွာလူတွေကိုအတီးတင်းပြောထားမှာမဟုတ်ပဲဖုံးကွယ်လက်စနဲ့ဆက်ဖုံးထားတော့တာပေါ့เสียสิทธิ์တော့မရှိနဲ့တော့မြောင်မိမှာအိမ်တော်20ရှိတယ်လို့လို့ဒါနှစ်ယောက်ရှိတယ်လို့လို့တော့အားလုံးကြားကြပါတယ်မမေဆိုဒီအကြောင်းမျိုးစာအုပ်ထဲမှာထည့်ရေးပြင်မယ်ထင်လား तू ကကျမအားတဲ့တဲ့မကြည့်ပဲမြစ်ကိုငေးမောရင်မိပါလိကျမဒီတညစဉ်းစားဦးမယ်လေဆရာ तू ပြုံးလျက်ခေါင်းငိမ့်သည်ကျွန်တော်ဘာမှကန့်ကွက်ခြင်းလို့တောင်းဆိုခြင်းလို့မေးရမဟုတ်ပါဘူးတည်ခြင်းနဲ့တသက်ပါတကယ်တော့ကိုတက်တည်တယ်လို့အထင်ခံရတာထက်ဆိုင်တိတ်တိတ်ပုံယောက်ျားတယောက်နဲ့ရတဲ့တားငယ်အတွက်နဲ့အသက်ဆုံးရှုံးရတယ်ဆိုတဲ့အဖြစ်ကပိုပြီးလှမလားမသိဘူးလေဟုတ်တယ်ဆရာနောက်ပြီးဒါကအမှန်တရားလည်းဖြစ်နေရလေပြောပြီးနောက်ကျမကောင်းငင်သို့မောကြည့်လိုက်မိသည်ပြန်ကြရအောင်လေဆရာမိုးရလိမ့်မယ်သူကကျေးဇူးတင်သောအပြုံးဖြင့်ကျမအားကြည့်သည်ကျွန်တော်ဒီမှာခဏလောက်နေခဲ့ဦးမယ်လေကျမရုပ်တရက်ဘာမှမသိပဲသူ့အတွက်စိုးရိမ်သွားမိ၏ဖြစ်ပါမလားဆရာကျမအဖို့ဖြစ်နေပြရမလားသူခက်တာတာရဲ့သည်မစိုးရင်ပါနဲ့ဗျာကျွန်တော်နောက်ထပ်ရင်ဖွင့်စရာတစ်ခုကြံသေးတာကိုပြောပြအောင်အားယူခြင်းလိုပါရင်ဖွင့်စရာကျမသူ့ကိုမျက်မှောင်ကြည့်လျက်မောကြည့်မိသည်သို့သောသူကကျမအားမကြည့်တော့ပဲမြစ်ကိုငုံကြည့်နေခဲ့ပြီဟုတ်ကဲ့ဆရာဒါဖြင့်ကျမသွားနေနိုင်မယ်ကျမပြန်သာလှည့်လာရသည်ကိုတီဟာဤထူးခြားသောမျက်နှာကိုနားမလည်စွာပဲအဖြေသိခြင်းနေမိရတော့အမှန်ပါပဲ။နေရောင်ဒီအနောက်ကောင်းကင်စီတွင်အနီရောင်ပြပြသာလေးနိုင်တော့သည်။တကယ်ကညနေ9နာရီတက်တာပဲရှိသေးသည်။မိုးရိပ်ကြောင့်လားမသိ။နေမဝင်သင့်သေးသည့်အချိန်မှာနေဝင်သွားခဲ့လေပြီ။ခြံစည်းကိုရှားဆောင်ပင်နှံကိုကျော်လိုက်ပြီးခြံထဲသို့ဝင်လိုက်လျင်ဝင်လိုက်ခြင်း။ကျမလက်ထဲကပန်းမွင့်လေးကိုနှမ်းရှိုက်လိုက်မိသည်။မွေးလိုက်တာ။သို့တော့သူမွေးပုံကတစ်မျိုး။သူများပန်းမွေနေလို့ဆူဆူနစ်နစ်ထုံသွင်းသွားတာမဟုတ်မမွေးသလိုမွေးသလိုမမွေးမရဲဖြစ်သည်သူမွေးပုံကတနာစရာလေးဟုတွေးမိသည်သူနမရပါပါလေကိုတီဟာကျမအတွက်ခူးတာပေးခဲ့ရနမေကိုပြောပြမသွားခဲ့သူမသိလို့ပဲဖြစ်မည်ပန်းမွေလေးမှာနမရတော့ရှိမှာပါသူပင်စီတင်းနေရရမှာနမေစာတန်းချိတ်ဆွဲထားမှာပါဒါပေမဲ့အဲ့ဒီအပင်ကဘယ်နားမှာကျန်ခဲ့သေးလဲကျမမသိတော့ကျမအိမ်စီတို့ခြေလမ်းမလမ်းမီဒီကနေ့သူ့ကိုကျမတွေ့ရမှဖြစ်ပြီ။ဘာဖြစ်လို့လဲဆိုတော့ကျမမနေ့ပြန်ပြန်มาမှုပဲ။သူ့ကိုကျမနှုတ်ဆက်มาဖြစ်มาပေါ့။သူဗမာများရောက်နေပါလေ။သူ့ကိုမြောင်းမေဒါဖြစ်နေလိမ့်မယ်လို့ကျမနင်းနေမြပဲအတွေးမဝင်ခဲ့မိ။အခုတော့လည်းအားလုံးရှင်းလင်းသွားပါပြီ။ကျမဒီစကပင်ပင်စီတွင်နောက်ွယ်မှာရှိနေမှသိကြတော့သူ့ကိုဘယ်စကပင်နောက်မှာရှိနိုင်မလဲဟုမှန်းဆမြို့ကြည့်မိသည်။စကပင်တွေကအများကြီးနေရောင်ကွယ်ပြောက်သွားပြီဖြစ်သောကြောင့်အမောင်ရိပ်တို့တစားတစားလှမ်းလာခဲ့ပြီ။လူကွာမှတပင်းနဲ့တပင်းဆင်းတူတယောင်ယောင်ရှိရသည့်အထက်အလင်းရောင်အားကနည်းနေသောအခါကျမမျက်စိအောက်တွင်မြင်မြင်သမျှသည့်ဆင်းတူစကားပင်တွေကြီးဖြစ်နေတော်သည်။အချိန်သိမ့်မရှိတော့ပါ။ကျမဟိုဒီဒီလှဲ့ပတ်ရှာကြည့်မိသည်။ဟိုစင်ရလို့မရှာသလိုရှာသလိုပုံစံမျိုးမဟုတ်ပဲတိတိတသာရှာဖွေကြည့်ခြင်းဖြစ်သည်။ကျမရှာနေမိသည်ကိုသူသိမှလည်းစိုးရိမ်စရာမလိုတော့။ကျမပြန်တော့မှလေနှုတ်ဆက်ဖို့ပါမရောက်နေပါလေကိုခွန်သာကျမဒီမြမအုံဆိုင်လာသောစကားပင်ကြီးများအောက်တွင်တည်တည်ငင်ငယ်လေးအဖြစ်ကြုံဝင်သွားသလိုခံစားရ၏သူကျမကိုမမြင်ဘူးလားသို့မဟုတ်မတွေ့ကျင်တော့လို့လားကိုတရားနဲ့နှစ်ယောက်ကြိုးတရားပေါ်သွားကြတာကိုရှင်မြင်လိုက်တယ်မဟုတ်လားဒါကြောင့်သာ
ကိုခွန်သာကျမအတန်ကတိုးတိမ်စွာထွက်သွားခဲ့သည်ကျမနောက်နားစီမှာအတန်တစ်ခုကြားလိုက်ရသည်တရက်ကြွေပေါ်မှာနင်းလာသည့်ခြေတံဖော့ဖွာအဲ့ဒါသူပဲကျမလှက်ခနဲ့ဝမ်းသာသွားကနောက်သူ့လှည့်ကြည့်လိုက်သည်စကပင်ကြီးပင်စီနောက်မှာကွယ်နေရမှသူထွက်လာသည်မင်းကျမသူကငြင်းကြည့်နေမိသည်သူကျမပြန်ပါကိုမသိသေးဘူးနော်သူကျမစီသူတိုးကပ်လာတော့မလို့နဲ့သူ့နောက်မှာစကပဲတပင်ကိုသာမှီလိုက်လေသည်မင်းဒီနေ့တိတ်လာတာပဲကျမမျောလင့်မထားသောစကားမူကျမကြောင့်အသွားပါသည်ကျမ၏ပါးပြင်းများရှင်းကနေနှွေးသွားသည်ကျမဘဝမှာဘယ်တော့မှယောက်ျားတစ်ယောက်ကလှတယ်လို့အပြောမခံရဘူးပါတခါမှအပြောမခံရဘူးသောချီချူးစကားမူဘလို့ပြန်ပြောရမယ်ဆိုတာကျမမသိဂျေဆုတမန်ရဲ့ကျမနင်းနေတော့အနေခတ်သွားကလက်ထရပန်းကိုငုံကြည့်လိုက်မိ၏ကျမလက်ထရပန်းကလေးမှာခြင်ထားရကြလို့လားမသိမျိုးတော့မရောရောပျော့ဖက်ဖက်လေးဖြစ်နေသည်အဲ့ဒီပန်းဝင်လေးနာမည်ကိုသူပြောလာကျမဆက်ခနဲမောကြည့်လိုက်မိသည်သူကျမကိုခက်ဆိုင်ဆိုင်ကြည့်နေသည်ကိုမြင်ရသည်သူကျမကိုဆွဲငင်ယူတော့မလို့ပဲကျမသူ့အနာသူတိုးကပ်သွားမိ၏ဟင်းအင်းအဲ့ဒီပန်းရဲ့နာမည်က Magnolia Fresherie တဲ့အရာခေါ်ရတော့တောင်မစကဖြူလို့ခေါ်တာပေါ့တခြားတင့်မစကဖြူတွေလို့မဟုတ်ဘူးသူကအကြီးမြန်တယ်အပင်ကလည်းတိတ်မမြင်လောက်ဒါမဲ့တော့အပင်ကသာမကြည့်ရအပွင့်ကြတော့တိတ်လာတာပဲဟုတ်တယ်နော်သူခမရများဦးမရဲ့ตาဖြစ်ပါလဲနဲ့မျက်နှာငင်ရှာရတယ်ထင်ပါရဲ့သူတို့ညီကိုကြားမှာကျမဂျားဝင်တယ်မဝင်တယ်စဉ်းစားကြည့်နေမိသည်ဒီဥယျာဉ်ချမ်းမြေတစ်ခုလုံးမှာညာအတွက်မဟုတ်တဲ့စကားပြောဝင်ဆိုလို့အဲ့ဒီတပင်ပဲရှိရယ်။ညာလက်ထက်တဲ့မြခင်မောကဆွန့်ပစ်သွားပြီးနောက်ညာဟာသူ့မိဘတွေရှိတာသူ့အပြိုဘဝနေခဲ့တဲ့အိမ်ရှိရာကိုပြန်လာခဲ့တယ်။မိဘကိုလည်းအကြောင်းမကြားပဲထားခဲ့တာမို့ညာပြန်လာမယ်ဆိုတာဘယ်သူမှမသိတာဘူး။ဒါပေမဲ့မိဘချမ်းမှာညာသူ့ငယ်ချစ်ဦးကိုပြန်တွေ့လာရတယ်။ဥယျာဉ်မူကညာနဲ့ဝေဖို့စူးစမ်းခဲ့ရင်ပဲညာရဲ့အရင်းနဲ့တော့မဝေးနိုင်ခဲ့ဘူး။ဒါကြောင့်အဲ့ဒီအိမ်မှာပြန်လာနေခဲ့တယ်။ညပြန်လာတဲ့အခါညနဲ့သူနဲ့နောက်တစ်ချိန်ပြန်ဆုံကြရတာပေါ့ဒီတခါတော့ညသူတို့ဘာအကြောင်းကြောင့်နဲ့မှမကွဲစီရတော့ဘူးလို့သူ့ကိုယ်သူဆုံးဖြတ်လိုက်တယ်ဥယျာဉ်မှုနဲ့ပေါင်းသင်းနေထိုင်လိုက်တယ်ဒါလေးတယောက်ရရတယ်ဒါပေမဲ့ညမျောလင်းထားတယ်လို့ပြောစရာအတိပီးတဲ့ဘဝတော့မဟုတ်ခဲ့ဘူးလူတွေရဲ့ဘဝမှာတစ်ခုခုကိုရနိုင်တဲ့အချိန်မှမယူခဲ့ဘူးဆိုရင်နောက်တစ်ခါရတဲ့အချိန်မှဒါကိုမယူသင့်တော့ဘူးသူကခံစားမှုကိုချုပ်တီးထားသည့်မျက်နှာဖြင့်ပြောသည်။ညရဲ့သားအကြီးကအငယ်လေးကိုတိတ်မုန်းတယ်။အငယ်လေးရဲ့အဖေကိုမုန်းတာဟုတ်။အငယ်လေးရဲ့အဖေရောအငယ်လေးရောနှစ်ယောက်လုံးသူကမကြိုက်ဘူး။ဒါကြောင့်ညကသူ့ကိုအလိုလိုက်ပြီးသူရှိတဲ့အချိန်ဆိုအငယ်လေးတို့ကိုအိမ်မှာမထားဘူး။ခြံနောက်အစွန်ဆုံးမှာရှိတဲ့တစ်လုံးအိမ်လေးမှာပဲထားတယ်။ဥယျာဉ်မူကတော့သူ့သားကိုတိတ်ချစ်တာပေါ့။ဒါကြောင့်လည်းသားလေးမွေးတဲ့အချိန်မှာမြမပြီမှာအလွန်ရှားတဲ့စကားဖြူမျိုးစိတ်တစ်ခုကိုခြံထဲမှာစိုက်ခဲ့တာဒီအပင်ကတောင်ပေါ်မှာပဲပေါက်တဲ့အပင်အမြင့်ပင် 1600 နဲ့ 6000 အတွင်းမြင့်နေနေရမှာပဲပေါက်တယ်ကျမဒီအထက်ပိုင်းတနေရာသို့မော့ကြည့်လိုက်မိသည်ဟောဟူကအပင်ပေါ့နော်ကျမနဲ့ကိုတီဟာဖျက်ကျော်သွားခဲ့သောစကားပင်ကျမကိုအကိုင်းခတ်တစ်ခုတောင်သူဖယ်ပေးခဲ့တဲ့စကားပင်ကျမကိုအပွင့်လေးတစ်ပွင့်တောင်သူခူးပေးခဲ့တဲ့စကားပင်အဲ့ဒီအပင်ဟာမြောက်ကန်ဆုံးမှုမောင်နဲ့တည်လာပြီးရဲ့လို့ပြောရမယ်။ဘာကြောင့်လဲဆိုတော့အဲ့ဒီအပင်စိုက်ပြီးရဲ့နောက်မှာညနဲ့အသားကြီးကခဏခဏမကြည့်မလဲစကားများကြရလို့ပဲ။အဲ့ဒါတော့အပင်နဲ့မဆိုင်ပါဘူး။အခြေအနေနဲ့သာဆိုင်ပါသည်။အဲ့ဒီအပင်ဟာအပွင့်ပွင့်တဲ့နေ့တွေဟာမြောက်တော့အကန်ဆိုးဆုံးနေ့တွေပဲ။အဲ့ဒီနေ့ဟာမြောက်သားငယ်ကိုလက်ကဆွဲပြီးမြကန်းပါကိုလမ်းလျှောက်သွားခဲ့တယ်။သားငယ်ကမော်တော်ဘုတ်လေးလှုပ်ချင်လို့ပူဇော်ခဲ့တာကိုမြေကကမ်းမဆောင်နေတယ်။ဒါကြောင့်သားကိုမစင်းခိုင်းပဲကမ်းပေါ်မှာထားခဲ့ပြီးမြတယောက်ကမ်းမအတိုင်းဆင်းသွားတယ်။သားအမေလွတ်ပေးမယ့်မော်တော်လေးကိုစောင့်ကြည့်ဖို့ကမ်းမမှာငုတ်တုတ်လေးထိုင်လို့ပေါ့။ပန်းရည်နဲ့တွင်ရုတ်တရက်မှွေးပြန့်လာခဲ့တယ်။ရှိရှိသမျှသောစကားပင်တွင်အားလုံးတပြိုင်တည်းဖွင့်ကုန်ကြရမြလား။လေရုသည်ထုံသင်းပြန့်သောရနေ့ဖြင့်လေးလံလာခဲ့သည်။ကျမစိတ်တွေးရပါလေးလံလာသည်။ကျမထက်စကားပင်တပင်ဤတနည်းရရမှာငါတကောင်ဆူဆူရှာရှာအော်လဲပြန်တန်းသွားသည်ကိုကြားလိုက်ရသည့်အခါကျမချက်သိမ်းဖြန်းကနေထသွားပါသည်တားအမေကိုရှိတ်လိုပဲကြည့်နေခဲ့တာမို့အမေသာတစ်ခုခုမှားရင်းသွားရဆိုရင်သူသတိထားမိမှာပါဒါပေမဲ့အမေကဘာမှမထူကြဘူး
မော်တော်လေးကိုရေထဲချလှုပ်ပေးတယ်။မော်တော်လေးကိုကျိုးနဲ့ချီထားတာမို့မော်တော်လေးအဝေးကိုမျောသွားရင်ပြန်ဆွဲယူပေးလို့ရတာ哦။မော်တော်လေးကအဝေးကိုတတီတီမောင်းပြေးသွားလိုက်။ညကပြန်ဆွဲယူပေးလိုက်နေသူတို့သားမီးကြာကြီးစော့ကစားနေကြတယ်။နောက်ဆုံးတစ်ခါကျတော့ညပြန်ဆွဲယူပေးမယ်။မော်တော်ကတစ်ခုခုနဲ့ညှိနေခဲ့တယ်။ညဆွဲယူဖို့ကြိုးစားလေ။မော်တော်ကတင်းနေလေ။နောက်တစ်ခါဆွဲယူတဲ့အခါကျတော့ညကလူကိုယ်တိုင်ရေထဲကိုဆင်းသွားတယ်။ပထမတော့သားမေမယာမော်တော်လေးကိုသွားယူပြီးပြန်လာမှာလို့ထင်နေရဲ့။ဒါပေမဲ့အမေကမော်တော်စီသွားရမဟုတ်ပဲရေငုပ်သွားတာဖြစ်နေရဲ့။သားအမေကိုဘယ်တော့ပြန်တက်လာမလဲလို့စောင့်နေတယ်။အေးဖြစ်ပျက်ကိုသူတကယ်မှတ်မိပြီးပြောနေရလား။သူမဟုတ်ညငငယ်တော့ကပုံမြင်လို့တယောက်ယောက်ထံမှသိထားရသည့်အချင်းအရာကိုအလို့ရနေတဲ့အတိုင်းပြန်ပြောပြနေခြင်းလား။သူဝမ်းနဲ့နေနေပြီလား။သူမျက်နှာကိုတော့အမောင်လန်းလာသည့်ပတ်ဝန်းကျင်မှမူတဲတဲကွက်ကွက်မမြင်ရတော့ပါ။ဆောင်ရင်းဆောင်ရင်းနဲ့သူစိတ်ပူလာတယ်။အမေရေနစ်သွားပြီလား။အမေဘာလို့ပြန်မတက်လာတာလဲ။နောက်တော့တော်တော်ကြာသွားတဲ့အထိရေထဲကနေပြန်မတက်လာတော့မှသူလဲငိုရင်းအိမ်ကိုအားကုန်ပြန်ပြေးချလာတော့တယ်။ညအဲ့ဒီကလည်းပြန်မတက်လာအောင်။နောက်နေ့လည်းပြန်မတက်လာအောင်။နောက်နေ့မှသားငယ်ရဲ့အကူတက်ကတူကနေကြောင်းပိတ်လို့ပြန်လာတယ်။အမေသေးပြီလဲဆိုတော့မင်းကြောင့်မိတရတာဆိုပြီးအကိုကသူ့ကိုလေကောက်ကနေဆွဲပြီးပန်းတွေဝေနေအောင်ပွင့်နေတဲ့တောင်ပေါ်စကဲဖြူပင်ရဲ့ပင်စည်းနဲ့ကောင်းနဲ့ဆောင်းဆောင်းတိုက်ပစ်တယ်။သူ့ကောင်းခွဲပြီးသွေးတွေကျလာတဲ့အထိသူ့နာလွန်းလွန်းသတိရစ်သွားတဲ့အထိဖះဖះကျမရင်ထဲမှာစူးစူးအောင်အောင်ကြီးနာကျင်လာခဲ့သည်။ဖြစ်မှဖြစ်ရလေ။အမေကိုမင်းတတ်တာတဲ့သူ့အကိုကသူ့ကိုသူ့အတန်းအခွဲတိတ်ဝင်သွားလေသည်။ဟဲ့အဲအဲ့လိုမပြောပါနဲ့အဲ့လိုမပြောပါနဲ့ကွယ်ထို့နောက်သူသည်မျက်နှာကိုလဝါးဖြင့်အုပ်ကာလိုက်လေသည်ထို့အချိန်မှာကျမ၏စောက်တည်ထားသမျှစိတ်ငြားမှုတွေအကုန်ပြိုကျကုန်တော့သည်မပြောနဲ့တော့ကျမသူ့အနာသို့တိုးကပ်သွားမိသည်တော်ပြီအဲ့ဒါတွေဟာအားလုံးပြီးသွားခဲ့ပြီကျမသူ့ကိုနှစ်သိမ့်လိုက်မိ၏စကားပင်တွေအကြောင်းပဲပြောကြရအောင်ပါကွယ်နော်သူ့အကြာကြီးတိတ်ဆိတ်နေခိုင်းသူ့ကိုယ်ကနည်းနည်းတုံ့ယင်နေခဲ့သည်ငွေပြန့်ရည်ဝေသောအမောင်ထဲမှကျမတို့နှစ်ယောက်သည်တယောက်၏နီးကပ်မှုဖြင့်တယောက်ကိုအားပေးလျက်နှစ်သိမ့်ဖြောင်းပြလျက်ရှိသည်အခုချိန်မှာတော့ကျမရန်ကုန်ပြန်ပြီးအကြောင်းသူ့ကိုမပြောပြရသေးပါထိုခဏ၌ကျမတို့သည်ကျဲလောင်စွာမြည်ဟိမ့်လိုက်သောအတန်တစ်ခုကိုကြားလိုက်ရသည်ဖះကျမတုံ့လောက်သွားမိ၏ထို့နောက်ကျမ၏ကိုယ်ခန္ဓာတစ်ခုလုံးမိုးဆက်မိုးပေါက်များဖြင့်ဆူဆွဲကုန်သည်အိုးအေးလိုက်တာမင်းသူငြိမ်သက်နေရာမှာလှုပ်လှုပ်ရှားရှားဖြစ်လာသည်ပြေးကြရအောင်ဟုတ်ပါသည်ကျမတို့ပြေးကြရမည်ကျမအိမ်ဘက်စီသို့ပြေးရင်ခြေဦးတည်လိုက်၏သို့တော်သူဥတီဒီကတခြားတစ်ဖက်ဟင်အင်းအိမ်ကဟိုဘက်မှလေသူကကျမပါမလာသဖြင့်လှည့်ကြည့်သည်လာလိမ့်မင်းကျမခြေလမ်းကိုသူဥတီရဘက်သို့ပြန်ပြင်လိုက်သည်ထို့နောက်သူစတင်ပြေးသည်ကျမပါသူပြေးရသို့လိုက်ပြေးသည်အဲ့ဒီနေရာသည်စကပင်တွေအောက်မှာကျမတို့နှစ်ယောက်ပြေးနေကြသည်ကျမတို့၏နောက်သို့မိုးကအညိုတကြီးတဲတဲမဲမဲလိုက်ရွာနေသည်ကျမစပင်တွေဆူရွှဲလာပြီစကပင်စီတစ်ခုကိုကြောလိုက်ပြီးသည့်နောက်တွင်တော့ဘုံကနေပင်တစ်လုံးအိမ်တစ်ခုကိုမြင်လိုက်ရတော့သည်မျက်ပင်ရှည်များ၏နောက်တွင်ရှိသည်ခြံစည်းဟိုးတောင်းတနေရာတွင်ဖြစ်သည်လာကျမတို့သူကတခုံးမဲ့ပြောလဲအိမ်တကားမှဝင်လိုက်သည်အိုဟောင်းသောတစ်သားနေသည်ကျမအားယုတ်တည့်ရဲ့စီးချိုပွေးပိုင်လိုက်လေသည်။ဟောအိမ်ကတော်တော်ကျဲသားပဲ။ကျမသည်တကားမှမရောက်ဘူးသောနေရာကိုရောက်လိုက်ရသည်နိုင်လမ်းဆွတန်းတားမိသလိုခံစားရသည်။ဘာကိုလမ်းမှန်းလည်းမသိ။တစ်သားနှံကြောင့်ဖြစ်မှာပါ။အိမ်သည်လူမနေတာကြာသည့်အိမ်တစ်ခု၏အငွေ့အသက်တွေလှမ်းနေသည်။မြင်မြင်ချင်းမင်သားဥယျာဉ်မှုတယောက်၏နေရာပဲဟုလူတိုင်းသိနိုင်သည်။ခြံဆိုင်ပစ္စည်းအသုံးဆောင်များကိုတွေးမြင်ရသည်။ကျန်တန်းတော်လဲလှပသည်ထမင်းစပွဲသို့မဟုတ်စာရေးစပွဲခက်လန်းလန်းမှာကရင်တလုံးကရင်ပေါ်မှာမှု့ရနေဆောင်ခေါင်းများထိုင်မင်းသူကနှွေးထွေးစွာခီးဥချုပ်ပြူသည်စပွဲမှာရှိသောကလထိုင်ကရှေးဟောင်းမတ်တပ်ကလထိုင်အိမ်မကြီးပေါ်ကကျမနေသောအခန်းရှိကလထိုင်နှင့်ပုံစံတူဖြစ်သည်ကျမသူ့စကားကိုလိုက်နာလျက်ကလထိုင်မှာထိုင်လိုက်၏ကိုခွန်သားဒီမှာနေရလား၏သူလျှို့ပါစွာပြုံးသည်တခါတခါနေတယ်
ကျမထိုင်နေရင်းကအိမ်ကိုမျက်စိဝေဝဲကကြည့်မိသည်။စာအုပ်စင်တစ်ခုကိုတွေ့ရသည်။ကျမသည်စာအုပ်ကိုတွေ့ရင်ဘလို့မှမကြည့်ပဲမနေနိုင်သဖြင့်ဖြတ်ခနဲထရကကြည့်မိသည်။စာအုပ်တွေကအင်္ဂလိပ်ဘာသာ၊မြန်မာဘာသာနှစ်မျိုးလုံးဖြစ်သည်။ရုခဗေဒစာအုပ်တွေဖြစ်သည်။ကိုခွန်သာဖတ်တာလား။ဖေဖေရောကိုရောကျမတချို့ကိုကောက်ကန်ကြည့်မိသည်။သူကျမ၏ရှေ့တည့်တွေနီးကပ်စွာလာရက်သည်။ဆိုထိုင်သောကျမကိုသည်အိမ်ဆက်နေရာမှာမယုံကြည်နိုင်လောက်အောင်လွှဲထွေးလာခဲ့တော်သည်။ကျမကင်ထားသောစာအုပ်ကိုကျမမမြင်နိုင်တော့။သူ၏နီးကပ်မှုသည်ကျမအားမိမ့်မှုရှိဝေရောက်ဖန်ဆန်းညူယူထားလိုက်ပါပြီ။ကျမလေကျမမနဲ့ပြန်ပြောင်းတော့မယ်။ထိုစကားသည်မူလကတော့သူ့ကိုပြောဖို့ရည်စူးထားခဲ့သောစကားဖြစ်သည့်တိုင်ယခုအခါကျမမပြောနိုင်တော့မနဲ့ပြန်ဆိုသောအရာရောရှိသေးရဲ့လားကျမမသိတော့။မေသူ့အတန်တွင်တန်တားမှုတွေပါနေလေသလားညင်ညူမှုတွေပါနေလေသလားမျက်နှာမှုတွေရောပါနေလေသလားကျမမခွဲခြားတတ်ပါကျမဘာလုပ်ရမလဲကျမသူ့ကိုမော့ကြည့်လိုက်မိသည်သူကျမကိုငုံကြည့်နေသည်မျက်ဝန်းနေရတွင်ကျမလူသမျှအရာတွေအားလုံးရှိနေသည်ဒါဖြင့်အဲ့ဒီမျက်ဝန်းနေနေပင်လောကကြီးတစ်ခုလုံးပြည့်စုံသွားပြီပေါ့ကျမဘဝကသူ့မျက်လုံးနေစီမှာရှိနေသည်ကျမကိုမျက်နှာသောမျက်လုံးတွေကျမကိုမိမသားတယောက်ဖြစ်အတိမဲ့ပြူသောမျက်လုံးတွေကျမကိုမင်းညိုတယောက်ဘယ်တော့မှမကြည့်ခဲ့ဘူးသောအကြည့်တွေကျမတုန်ခိုက်စွာပြုံးမိသည်ကျမမျက်နှာစီသို့သူငုံလိုက်သောအခါကျမထိတ်ခနဲရင်ခုန်လှိုက်မိုးသွားပါသည်ခဏလေးအယောင်ယောင်အမမဖြစ်နောက်သို့ခြေလမ်းတစ်ချက်ဆုံးမိသွားတော့သည်ကျမအနောက်ကျောကစာအုပ်စင်လိုအရာတစ်ခုကိုတိုက်မိပြီနောက်ဖက်မှာတခုခုပြုတ်ကျသွားတဲ့ကိုကြားလိုက်ရသည်။ကျမ၏အာယုံကသူ့ထံမှာနောက်ဖက်ကကျသွားသောအရာစီတို့ချက်ချင်းရောက်သွားသည်။ကျမနောက်ဖက်လဲငုံကြည့်လိုက်၏။စောက်ခတ်ပါပါတအုံးအပြာရောင်လား။မသိမကွဲအလင်းရောင်အောင်မှာအပြာရောင်နဲ့အစင်းရောင်ကိုကျမမခွဲခြားနိုင်ပါ။ကျမကြည့်ရသောလိုက်ကြည့်လိုက်သောသူဟာစောက်ကိုကောက်ယူရင်းကျမချင်ရင်သူဒူးထောက်ထိုင်ချလိုက်သည်။ထိုအချိန်မှာလက်ခနဲ့ကြည်နူးနှစ်သိမ့်စိတ်တွင်နေအတူကျမဘာလုပ်ရမယ်မသိမနေတဲ့သလိုခံစားရသည်ထိုကြောင့်အသက်အောင်လျက်သာတောင့်တမမဲ့ရက်နေမိသည်ချက်ချင်းပင်သူစာအုပ်ကိုကောက်လိုက်ပြီးပြန်မတက်ရလိုက်သည်သူ့လက်ထရာစာအုပ်မျက်နှာဖုံးပေါ်မှကျမနှင့်ရင်းနှီးနေသောအဖြူဆွတ်ဆွတ်ပန်းမွန့်တစ်ဝင်းရှိနေသည်စကားဖြူဝင်စာအုပ်ကမျက်စုရည်သည်စာအုပ်နှင့်တူသည်အိုးကျမစာအုပ်ကိုလက်လန်းလိုက်ပြီးတော့သူကကျမလက်နဲ့သူ့လက်မထိစေပဲကျမလက်ထဲသို့စာအုပ်ထည့်သည်မြစာအုပ်သူမပြောခင်ကတည်းကဘာစာအုပ်ဖြစ်မည်ဆိုတာကျမသိလိုက်၏စာအုပ်ကိုထိကန်လိုက်သောအခါစာအုပ်ထဲမှမမြင်နိုင်သောခွန်အားတစ်ခုကျမလက်ထဲသို့စီးဝင်သွားသည်ကိုသိလိုက်သည်စာအုပ်ကိုမျက်မျက်နှူးနှူးကျမကြည့်မိသည်မေးလိုခြင်းလားကျမသူ့ကိုမော့ကြည့်လိုက်သည်သူနူးညံ့စွာပြုံးနေသည်ဟုတ်ကဲ့ကျမစကားတစ်ခွန်းပြောလိုက်တော့လေကျမအတန်မထွက်လာပါယူသွားလေကျမအတန်က6တွေ့ထုံတိုင်းနေတဲ့ပြင်6တစ်ချက်ဆိုးလိုက်ရသည်ကျမကိုခွန်သားကိုပြန်ပေးမှာပါရပါတယ်မေးမေးစိတ်သဘောအတိုင်းပါကိုကမေးအတွက်ဆိုရင်ဘာမဆိုပေးဖို့အစဉ်သင့်ပါပဲဘာမဆိုဟဲ့အဲကျမဘောဒီလောက်မခင်တွယ်လိုက်ပါနဲ့လေးတစ်ချက်တိုက်ခိုက်လိုက်တဲ့ပြင်ကျမစိတ်ငနေအေးသွားသည်ပခုံးအသာကျုံလိုက်မိလေသည်သူဝင်အပြင်သို့တစ်ချက်လှမ်းကြည့်လိုက်သည်အပြင်မှာမိုးတန်တိတ်ဆိတ်သွားပြီတော်တော်လဲမှောင်နေပြီကျမပြန်သိမိထင်ပါရဲ့ကျမသူ့ကိုမော့ကြည့်လိုက်သည်သူကအလိုက်တီစွာမီး၏ပြန်တော့မလားမီးကျမခေါင်းကိုသာနှင်းပြလိုက်သည်လာခိုးလိုက်ပို့မယ်အိုးနေပါစေရတယ်ကျမမှောင်နေပြီမီးခီးရဝေးအပင်တွေကြာမျက်တွေကြာမှာခိုးလိုက်ပို့ပါမယ်ကျမရှိမှသူထွက်သွားသည်ကျမအသာပြုံးလျက်လိုက်ခဲ့ရပါသည်ကျမတို့ဒီစကားပြင်တွင်ကြားမှဖြက်လျက်အိမ်စီတို့ခရီးစတင်ကြသည်မိုးရပြီးစားညနေချင်းသည်ဆူဆူအေးစိမ့်လျက်မွေးမြလျက်ရှိသည်တချို့စကားပြင်တွေကအကိုင်းတွေပြက်လျက်ကျိုးကျနေသည်တချို့အပွင့်တွေကမိုးတံလေတံကြောင့်ကျွေတဲ့ပြန့်ကျင်းနေသည်သနားပါရဲ့နော်လေပြင်းတံကြောင့်ကျိုးကုန်ရတာကျမခက်တူတူညင်းညူမိသည်သူဘာမှမပြောပါကျမရှိမှခက်ခွာခွာသွားနေနေသည်စကားပင်တွေဟာအသက်ရှိကြသလားယင်သူကျမကိုလှည့်ကြည့်ပြီးခဏရက်ဆောင်သည်
သစ်ပင်တွေကလူတွေထက်အသက်ရှည်တတ်ကြတယ်။စကားပင်တွေကတော်တော်အသက်ရှည်တယ်။ပြင်းပြအဖြစ်နှစ်နေရာလောက်ရှိတယ်။မျိုးစားပေါ်လိုက်လို့နေရာဒေသပေါ်လိုက်လို့မျိုးစားပေါ်လိုက်လို့ပေါ့။သူကကျမလျှောက်လာရလမ်းတွင်ကျနေသောစကားပင်အကိုင်းပြတ်တစ်ခုကိုကောက်ခါဖင်ရှားပြီးသည်။ထုံနောက်စကားဆက်သည်။တချို့အပင်တွေဆိုရင်နှစ်300လောက်ခန့်နေမည်ရဲ့။ကျမတို့နှစ်ယောက်အထက်တွင်အုံမိုးနေသောစကားပင်ကြီးများကိုကျမမောကြည့်မိသည်။အော်ကောင်းလိုက်တာနော်။သူတို့ဘဝဟာလူတွေနဲ့ဆိုင်ရင်တော်တော်တည်မြဲရပဲ။သူတို့အားလုံးနဲ့မှဘယ်သူအသက်ရှည်ဆုံးဖြစ်မလဲနော်။သူကရှေ့ဆက်လျှောက်သွားရင်ခဟဟရင်မောသည်။အသက်ရှည်ဆုံးဘယ်သူဖြစ်မလဲတော့မသိဘူးမေ။ဒါမဲ့အသက်တူဆုံးကတော့တောင်ပေါ်စကားဖြူပင်ပဲဖြစ်နိုင်မယ်။ Magnolia Fraserie လေ။အော်ဘာဖြစ်လို့လဲ။ကျမတို့နောက်ကနေလိုက်သွားရင်မိမိသည်ဘာဖြစ်လို့လဲဆိုတော့ तू ကဒဏ်မခံနိုင်လို့ပေါ့အသက်60 80ဆိုရင်ကိုပဲ तू ကဒရင်ဒီရင်အားနေနေပြီ तू အခောက်ကပါတယ်ပိုးမွားတယ်မှိုတယ်ကိုခံနိုင်ရင်နေတယ် तू ကြိုက်တဲ့ပိုးတွေကလည်းအများကြီးပဲရေလွှမ်းမိုးတယ်လည်းမခံနိုင်ဘူးဒဏ်ရာတစ်ခုခုရှိရင်အိတ်နေရာနေပိုးဝင်ပြီးထိုက်စားရနဲ့ပုတ်သွားနိုင်သေးတယ်အော်လေတိုက်လိုက်သည့်အခါဘေးပတ်ဝန်းကျင်စကားပင်အရွက်များပေါ်တင်နေသောရေတို့ဟာကျမတို့ကိုယ်ပေါ်သို့ဖြန့်ခနှိမ့်ကျလာခဲ့သည်။သူကခေါင်းပေါ်ကျလာသောရေစံများကိုစပင်ကိုပုတ်တက်လျက်ခါထုတ်ပစ်လိုက်သည်။ဒီတော့လူတွေကသူ့ကိုကြကြမထားပဲအသက်ငယ်ငယ်ကို့အတွက်အသုံးကျတော့ကိုတက်ပစ်လိုက်တတ်ကြတယ်။ဟင်?ကျမပခုံးတွန်သားသည်။မေဟိုလူတွေတော့မေပြောက်လို့လိုက်ရှာနေကြပြီ။သူကရုတ်တရက်ပြောလိုက်၏။ထိုနောက်တနေရာသို့လက်ညှိုးထိုးသည်ကျမလှမ်းကြည့်လိုက်သောအခါတရားစီသွားရလမ်းတစ်လျှောက်ကစကားပင်တွင်အနီးတွင်လက်နှိမ့်တဲ့မိယာတလက်လက်ရွေလျားနေတာမြင်ရ၏ဟုတ်ပါရဲ့သူတို့စိတ်ပူနေကြပြီဒီတော့ဘယ်လိုလုပ်မလဲလှမ်းအတန်ပြေးခြင်းလားကျမအတွက်អော်ပေးနိုင်လားကျမသူ့ကိုခက်ဆဆကြည့်မိသည်သူကပြတ်သား၏မអော်ပေးခြင်းဘူးကိုသူနဲ့မှစကားမပြောတာကျမခေါင်းတစ်ချက်ညှိမိသည်ကျမနားလေပါရဲ့ကျမလည်းမအော်ခြင်း။ဒါဖြစ်လေအိမ်မဲပြန်လေ။ကိုအိမ်ရှိထိလိုက်ပို့ပေးမယ်။ကျမတို့ဒီစကားပင်မောင်းများစွာကိုလက်နဲ့ထိပုံနှုတ်ဆက်ခဲ့ကြပြီနော်။အိမ်စီတို့ရောက်လာသည်။အိမ်ထဲမှာဘသူမှမရှိ။ကိုတီးဟနဲ့တူဒေါ်တင်မှလိုက်သွားသည်နဲ့တူသည်။အိမ်ထဲမှာအလင်းရမှီမှီနဲ့လင်းနေသည်။ကျမအခန်းရှိရာအိမ်ပေါ်ထဲမှာမီးထုတ်မထားသေးပါ။မီးခန်းထဲရောက်လို့မီးဖွင့်လိုက်ရင်သူတို့မီးရောင်မှန်းတိသွားမှာပါ။ထိုနောက်သူပြန်လှည့်ရန်ပြင်သည်ကျမကျေးဇူးတင်ပါတယ်နော်သူမျက်နှာမှာစကားပင်တွေစီရအမောင်နဲ့အိမ်ရှိဧကန်ကအလင်းရောလျက်အမောင်တစ်ချမ်းအလင်းတစ်ချမ်းဖြစ်နေသည်သူကပြုံးလျက်ခေါင်းတစ်ချက်ခါသည်ထိုနောက်သူဖြတ်ခနဲထွက်ခွာသွားသည်ကျမသူ့ကိုနောက်ကျောမှငေးမောကြံနေ၏စကားဖြူပင်တစ်ပင်နောက်တွင်သူပြောက်ွယ်သွားသည့်အထီဖြစ်သည်အခန်းထဲသို့ရောက်ရောက်ချင်းလင်းထိန်သွားသောဖန်ချောင်းမီးရောင်အောက်တွင်ကျမပထမဆုံးလှုပ်သည့်အလုံးမှာလက်ထရစာအုပ်ကိုဖွင့်ကြည့်ခြင်းပဲဖြစ်သည်အပြာရောင်အောက်ခံမှာဖြူဖွေးနေသောစကားဖြူဝင်တစ်ပွင့်စာအုပ်ပေါ်ညာဘက်ထိန်သားတွင်ရှိသောထိုပန်းပွင့်ကိုကျမလက်ဖြင့်အသာပုတ်တက်ကြည့်တဲ့အခါကျမအံ့ဩသွား၏အောက်ခံစာရွက်ပေါ်မှာစကားဖြူဖွေးပုံကိုကတ်ထားတာမဟုတ်သောကြောင့်ဖြစ်သည်ပန်းပွင့်ဓာတ်ပုံပါသည့်စာရွက်ကိုပင်စာအုပ်မျက်နှာဖုံးအဖြစ်ချုပ်ထားတာပဲမှတ်တမ်းကိုဖွင့်ပြမိသည့်အခါပထမဆုံးစာမျက်နှာအစပြီးကျမကိုဆွဲယူခံနိုင်ရသည်1986အောက်တိုဘာ16ရက်တားကြီးအိမ်ပြန်မလာဘူးစာဖက်ချင်လို့လို့အကြောင်းပြတယ်မမီတိပါတယ်တားကသူတို့နဲ့မတွေ့ချင်လို့အဝေးမှနေနေတာတားဒီလောက်ထိစိတ်နှလုံးသားခတ်မာနေမယ်လို့မမီမထင်မိစင်ညင်ညင်နဲ့ဆန္ဒကြပဋိပက္ခထဲမှာလူတစ်ယောက်ဟာတစ်ခါတော့ဆုံးဖြတ်ချက်မှားခွင့်ရှိတယ်တားရဲ့အဲ့ဒီအမကိုဘွားကိုဖြက်စီးပြစ်လိုက်စီုံတော်လေးဆုံးဖြတ်ချက်အမတဲ့ဒီစာပိုက်ကကိုခွန်သားကိုဘလောက်တောင်ခံစားစေလိုက်မလဲမသိဘသူတွေဘလို့ပဲအပြည့်ရှိရှိလူလောကတွေကိုမှားယွင်းမှုတစ်ခုကြောင့်မျက်စိလဲလမ်းမပြီးရောက်လာတဲ့ကိုခွန်သားမှာတော့အပြည့်မရှိပါဘူးဆီယမရဲ့ကျမတို့မှာဆီယမအတွက်စိတ်ပူလိုက်ရတာအနောက်ဖက်မှာမောရင်ပန်းကြီးပြောလိုက်တော့အတန်းကျမဒေါ်တင်ကိုလှည့်ကြည့်လိုက်သည်ဒေါ်တင်နဲ့အတူကိုတီဟာပါအခန်းဝမှာရက်နေရတွေ့လိုက်ရသည်ကျမသူတို့ကိုအားနာသွား၏သူတို့စီတို့တောင်းမှန်သောအပြုံဖြင့်ရှောက်သွားမိသည်ကျမတောင်းမှန်ပါ၏ကျမအတွက်စိတ်ပူပန်ကြရပြီဒေါ်တင်ဒီကျမကိုဘေးမတည်ရမခပြန်တွေ့ရပြီဟုစိတ်တော်တော်တက်တာသွားပုံပဲ
ကိုတီဟာကိုကြည့်ရတော့တိတ်ထူးကြမှုမရှိခက်အေးအေးပဲဖြစ်သည်သူကပြုံးလျက်ကျွန်တော်မပြောဘူးလားဒေါ်ကြီးရဲ့ဒေါ်ကြီးဆရာမအိမ်ပြန်တက်ပါတယ်ဆိုအိုးပြန်တက်ပြန်တက်ဝေဘာခင်မနဲ့မင်းရလဲနောက်တစ်ခါသူ့တယောက်တည်းပြန်မလို့နဲ့မင်းမသိဘူးလားဒီလောက်ပင်တွေအများကြီးဝင်ကဘာလိုပဲဒီရေလို့မသွားပြီမဲဟိုရောက်ချိန်ရောက်သွားတာမိုးမောင်မောင်နဲ့စိတ်မပူပါနဲ့ဒေါ်တင်ရဲ့နောက်3-4ရက်လောက်နေတိုင်းကျမစကားပင်တွေကိုအလွတ်တောင်ရတော့မှနောက်3-4ရက်ဆရာမပြောတော့မနှက်ပြန်ပြန်ပါဆိုကျမနဲ့ဒေါ်တင်ကြီးစကားများကိုကိုတီဟာအာယုံမရသူ့အာယုံကကျမရင်ဝင်နဲ့ပွေထားတော့စာအုပ်စီမှရှိသည်ကျမသူ့ကိုအံ့ဩအောင်လုပ်နိုင်ခဲ့ပြီကျမလက်ခနဲ့ပြုံးလိုက်မိပါသည်မိမိစာအုပ်ဟုတ်တယ်ကျမစာအုပ်ကိုကိုတီဟာထံသို့ကမ်းပေးလိုက်၏သူမယူပါမမေဆိုဘယ်ရရှာတွေ့တယ်ခြံတောင်းကတင်တော့အိမ်ထဲမှာကိုတီးရအံ့ဝန်သွားသည်ဘလို့လုပ်ပြီးဒီစားကအဲ့ဒီကိုရောက်သွားရတာလဲကိုခွန်သာယူထားရဖြစ်မှာပေါ့သူနာမည်ကိုသူကြားလိုက်ရရင်စိတ်အနှောက်ရှက်ဖြစ်သွားမလားသို့တော့သူခွန်းလက်ချိန်တန်ပြီးဟုသူသိစေခြင်းသည်စားရဲ့ပထမဆုံးစာမျက်နှာမှာဆရာနာမည်ပါလို့ဆရာလည်းသိမ်းထားခြင်းပါပဲနောက်ဆုံးရေးသွားတဲ့စာမျက်နှာမှာသူ့နာမည်ပါလို့သူလည်းသိမ်းထားခြင်းပါပေါ့ဆရာကိုတီးရမျက်မှောက်ခုတ်သွား၏မမီစောဘုသူ့အကြောင်းပြောနေရတယ်ကျမအာတီမီဆွပြချလိုက်သည်ကိုခွန်သားလေးခွန်သားကဘယ်ကနေပါလာရလဲကျမကိုတီးရကိုတည့်တည့်မြင်နေချင်းဆိုင်ပြီးရက်လိုက်သည်ဘယ်ကနေပါလာရလဲဆိုတော့ဒီစာအုပ်ကိုသူအမျက်တနှူးသိမ်းထားခဲ့ရတာနဲ့ကျမလက်ထဲကိုကြည်ကြည်ဖြူဖြူထည့်ပေးလိုက်လို့ပေါ့မင်းအတွက်ဆိုရင်ကိုဘာမဆိုပေးဖို့အစဉ်သင့်ပါပဲဆိုသည့်စကားကိုတော့ကျမပြောဖို့မလိုအပ်ပါခွန်သားမမေစောဒီစာအုပ်ပေးလိုက်တယ်ဟုတ်လားသူ၆ကက်ကက်ရင်မောရင်မိ၏ဟုတ်တယ်ဆရာကျမဒီထီရအောင်သူပဲပြန်ပို့ပေးလိုက်တာဆရာတို့ကြားထဲမှာဘာအမုန်းတွေပဲရှိရှိဒေါ်တင်ထံမှာအာမေရိတန်တခုကိုမသိမခွဲကြားလိုက်ရသည်ကိုတီဟာကျမထံသို့တလန်းတိုးကပ်လာ၏မမေစောခွန်သားမမရှိတော့တာပဲဆရာဘာပြောရလဲခွန်သားတည်သွားပြီလေမကနေမူဝေမူကျမခံစားလိုက်ရသည်ကျမတကူလုံးလေးဟာပြင်တစ်ခုတည်းသို့လွင့်ကျသွားသလိုလက်ခနဲဟာသွားသည်ဖျားဖျားဆရာဘာပြောလိုက်တာလဲလွန်ခဲ့တဲ့3နှစ်တုန်းကဟွန်းဟွန်းကိုခန္ဓာရဲ့အသက်ရှင်ခြင်းများကိုအေးဆက်သောလက်တကူဟာဆွဲနှုတ်ယူခံလိုက်ရသလိုအေးခဲနာကျင်စွာလိုက်ဟာသွားသည်ကျမ၏ကိုယ်သည်အခွန်တက်တက်အရာတစ်ခုဖြစ်သွားပြီအတွင်းမှာဘာမှမရှိလောကရေအဘယ်အရာနဲ့မှလည်းထိမနေ။တကောင်ရံအမောင်သည်စကားပင်များထံမှကျမထံသို့ခန္ဓာမြိုင်ဆိုင်စွာပြန့်နှံ့လာခဲ့သည်။စကားရွက်တီစီသို့အဝေးမှချင်းကပ်တိုးဝေလာသောလေတံသည်အသက်ပြင်းပြင်းရှူရှိုက်တံ။တည့်ရွက်ခတ်တံသည်ညီးတံတဲ့တဲ့။တစ်ကိုင်းတို့၏ပွတ်တိုက်တံသည်အတန်ရှိမိတန်းတံများ။ကျမအတွက်တော့အတန်တွင်အားလုံးမှအသက်ရှိနေသည်။ကမ္ဘာလောကနဲ့ကျမအကြာတွင်တခုခုတော့ချားနေပြီ။ကိုမမက်ရက်နေခဲ့သောကမ္ဘာမြေကြီးကိုပင်မယုံကြည်ရတော့တော့အောင်အံ့ဩတုန်လုံးရသည့်အဖြစ်မျိုးပါလား။ကိုမျက်စိနဲ့တအဲ့သေးချာမြင်ရသောအရာတို့မှမယုံကြည်ရတော့ဘူးဆိုရင်လူတယောက်ဟာဘဝမှာဘာကိုယုံကြည်ရတော့မှာလဲ။ကျွန်တော်ကမမေစောကိုဘလို့မှမထင်ပါဘူး။ကျွန်တော်ဆိုလိုတာမမေစောတွေ့ခဲ့တဲ့လူကတကယ်တက်ရှိသူတယောက်ဖြစ်ခဲ့မယ်ဆိုရင်သူကခွန်သာတော့မဖြစ်နိုင်ဘူး။ကိုတီဟာကျမရှိရာစာအုပ်ဘီရိုကိုမြည့်ရနေလေတန်အေးအေးဖြင့်ပြောသည်။ "तू ကတကယ်တက်ရှိလူတယောက်ပါဆရာ။ကျမအတန်ကတိုးတိမ်စွာထွက်သွားခဲ့သည်။ဒါဖြင့်ရွာရဲကတယောက်ယောက်ကဆရာမအောင်နောက်လိုက်ပြီးထင်နေ။ဒေါ်တင်ရန်ကျမတို့နှစ်ယောက်တော့ကော်ဖီနှစ်ခွက်ကိုလာချရင်ထင်မြင်ချက်ပေးသည်။ကျမဘာမှမပြောတတ်ပါ။အဲ့ဒီခွန်သာဆိုတဲ့လူကိုအခုမြင်မမ့်မီစောမှတ်မိမလား။မှတ်မိမလား။ဘယ်နဲ့မေးလိုက်ပါလဲ။မိမနှစ်ယောက်ဟာနှလုံးသားတစ်ခုလုံးလှုပ်ခတ်သွားကိုကိုဖန်းစားညှို့ယူလိုက်တဲ့ယောက်ျားတယောက်ကိုမမတ်မိပဲရှိနိုင်မှာမလားကွယ်ကျွန်တော်ပြောချင်တာမမေစောဓာတ်ပုံတစ်ပုံပြရင်အဲ့ဒီလူဟုတ်မဟုတ်ပြောနိုင်မလားလို့ကျမလှိုက်မောသောရင်ဖြင့်နင့်တီစွာရင်မိပါသည်ပြောနိုင်ပါလိမ့်မယ်ဆရာကိုတီဟာအောက်ထပ်သို့ဆင်းသွားသည်ကျမသည်မှန်ပြီးလိုထဲမှအလင်းရောင်ဖြင့်အရေးထင်နေသောကျမ၏မျက်နှာကိုပြန်ငေးမောနေမိသည်ဘဝအပေါ်သေးကြခြင်းမရှိတော့သောမျက်နှာဒီမှာတည်သွားတဲ့လူတွေမနှဲတော့ဘူးနော်ပထမဆုံးတည်တာမမမြနောက်ပြီးတော့ဒေါ်လေးမရှင်
နောက်ပြီးဦးရီပါဟံပြီးတော့ကိုခွန်စောနောက်ဆုံးမှာခွန်တာတော်တရားသူ့ဟာသူပြောနေသလိုခတ်တူတူရေရွနေ၏တည်တဲ့လူတွေကအရေးရောင်တွေဘာတွေမပြဘူးမဟုတ်လားတော်တင်ရဲ့ကျန်ကြီးဆရာဆရာမနဲ့ဘာအရေးမှမပြပါဘူးတော့ကျုပ်ဒီမှာတယောက်ထင်းနေတာကဘယ်နှစ်နှစ်ရှိပြီလဲအဲကနေဒီမွေးပြန့်လာသောစကပန်းရက်နှက်ကိုတအားရှူရှာလိုက်သည့်အခါသူ့ပြုံးကိုမြင်အောင်သွားပါသည်ဘသူမှမသိဘလို့စိတ်သဘောထားမှမသိဘလို့အည်ချင်းမှမသိဘလို့အချင်းစာရိတ်တာမှမသိတော့လူတယောက်ကိုခင်မင်တွေ့တာဖို့ဆိုတာကျမအတွက်ဖြင့်စိတ်ကူးနဲ့တောင်တွေးကြည့်စရာမဟုတ်ခဲ့စေကျမဘလို့ကြောင့်သူ့အပေါ်ဒီလောက်တန်ရုံးစင်တွေးကြည့်သွားခဲ့ရတာလဲတနာခရုနာလားမဟုတ်သေးပါဘူးအချင်းသာနောက်မှလာတဲ့အရာပါမင်းနဲ့ကကျမအရေးပေးတယ်နောက်ထပ်အရေးတစ်ခုပေါ်လာသည်ကိုတီဟမမေစောကျမစိတ်ဆိုးစွာသူ့ကိုငြိကြည့်မိ၏သူကကျမကလထိုင်ဘေးမှရင်ရင်ကျမအားဓာတ်ပုံတစ်ပုံပေးသည်အဲဒီဓာတ်ပုံတွေကခွန်တာဆိုတဲ့လူကိုရှာကြည့်စမ်းပါကျမလက်ထဲသို့ရောက်လာသောဓာတ်ပုံတွေလူ9ယောက်ပါဝင်သည်လူငယ်9ယောက်အားကစားဝတ်စုံတွေဖြင့်မတက်ရက်နေကြသည်ကျမကိုနေ့စဉ်မြပုံမြင်တွေအခန်းဆက်ပြောပြနေခဲ့သောလူသည်ယခုအခါဓာတ်ပုံတွေကလူငယ်လေးတွေထက်9နှစ်6နှစ်တော့ကြီးနေပြီသဘင်ကလည်းတူတူပြက်ပြက်မဟုတ်တော့ဘဲအနေငယ်ပုံစံပြောင်းနေပြီသူတို့စကားပြေတပင်မဟုတ်တပင်အောင်ပါကျမနေ့စဉ်တွေ့နေရသောပုံပြောကောင်းသည့်ကိုခွန်သားကိုကျမတခြားလူဝင်နဲ့ခွဲခြားသိပါသည်ဒီတယောက်ပဲအစွန်ဆုံးမှရက်နေသူကိုကျမလက်ညှိုးဖြင့်ထောက်ပြလိုက်သည်ဒေါ်တင်လွတ်ခနဲအော်တဲ့နေအတူကိုတီဟအံ့ဩတုန်လှုပ်သွား၏ကျမကိုငေးချောင်ကြည့်နေသည်မှာစက္ကန့်မှများစွာကြာသွားသည့်အထီးဖြစ်သည်ထို့နောက်ကျမ၏ဘေးကကလထိုင်မှလေးပင်စွာထိုင်ချလိုက်သည်ဖန်ချောင်းမိရအောင်မှာသူ့မျက်နှာသည်ချက်ချင်းအုံမင်းသွားသည်ကျမကိုမကြည့်တော့ပဲဇပွဲပေါ်အမတ်တမဲတင်ထားသောသူ့လက်သူငုံဆိုင်ကြည့်နေသည်သူ့လက်ကပဲအဖေတခုကိုချက်ချင်းပြီးတော့မလို့လို့ဘာဖြစ်လို့လဲကျွန်တော်နားမလဲတော့တစီတရဲဆိုတာတကယ်ရှိသလား၆တွေ့သောအတန်ဖြင့်ရေရွတ်သည်ကျမကိုမေးသောမေးဝမဟုတ်ပါသူ့ကိုယ်သူပြောသောစကားဖြစ်ပါသည်သူတို့တသိတရေဟုသောစကားလုံးအတွက်ကျမကိုခွန်သားကိုစားစိတ်ထိခိုက်ရသည်တသိမဟုတ်ပါဘူးကျမခါသက်စွာငင်းလိုက်မိသည်ကိုတီဟာအကြာကြီးတွေ့ဝေပြီးနောက်ဆုံးဖြတ်ချက်ချလိုက်သည်ကောင်းပြီသူတသိဟုတ်လားမဟုတ်လားအခုပဲသိရအောင်လုပ်မယ်သူပြုံးစုထားရလိုက်၏မောင်တီဟာဘာလို့မလုပ်လဲဒေါ်တင်ကတုံလုံးဟန်မျက်နှာထားဖြင့်စိုးရိမ်စွာမေးသည်တွားရှာမယ်လေသူဖြစ်နေခွန်တာဟုတ်ဟုတ်မဟုတ်ဟုတ်လေကုတ်ဆွဲပြီးခေါ်လာခင်းမယ်သူစိတ်မြန်စွာပင်စာကြည့်စပွဲကိုလက်နှင့်ပုတ်လိုက်သည်ဘုံကနေမိတဲ့ကြောင့်ကျမတုံသွား၏ဒီချိန်ကြီးမှသွားရှာမယ်ဒေါ်တင်ကတားမြစ်ချင်နေသည်ဒီချိန်မရှာလို့ဘယ်ချိန်ထိဆောင်ရမှာလဲကျွန်တော်မဆောင်နိုင်တော့တကယ်လို့လူမဟုတ်ရင်မင်းဘာလုပ်နိုင်မှာလဲလူမဟုတ်ရင်လည်းတနည်းနည်းနဲ့တော့သူ့ကိုနှင်ထုတ်ရမှာပဲကျမကိုတီဟာကိုငြိမ်ကြည့်နေမိသည်ဘလို့သွားရှာကြည့်မှာလဲဒီလောက်များပြရတဲ့စကားပင်စင်တူတွေကြားမှာဟဲ့မဟုတ်သေးပါဘူး तू ကဒီအချိန်မှာဘာလို့စကားပင်တွေအောက်မှာရှိရမှာလဲအိမ်ထဲမှာအိမ်နေရမှာလေစကားပင်တွေအောက်မှာရှိရမယ်လို့ဘာဖြစ်လို့ကျမတွေးမိပါလဲကျမချက်သိမ်းထသွားသည်ကျမမသိစိတ်ကတကူးကူကိုလက်ခံထားလိုက်ပြီလားမင်းတယောက်ထင်မသွားနဲ့လေဒေါ်ကြီးလိုက်မှာပေါ့ဒေါ်တင်ကကိုတီဟနောက်တို့လိုက်ရန်ဟန်ပြင်း၏ဒေါ်ရမမ်းမီဆောင်အနားမှာနေခဲ့ပါကျွန်တော်အတွက်ဘာမှစိတ်မပူနဲ့မမေဆိုတယောက်တည်းပဲဖြစ်မလဲကျမငေးနေရမှသတိပြန်ထိန်းလိုက်ရသည်ရတယ်ဆရာဒေါ်ရီကိုခေါ်သွားပါကျမနေရဲပါတယ်ဒါဖြင့်လည်းကျမလိုက်သွားမယ်ဆရာမအခန်းထဲသွားနေမလားကျမစူးနှင်သောဝေဒနာဖြင့်ခက်မဲမဲပြုံးမိပါသည်ဒီမှာပဲနေခဲ့ပါမယ်မဟုတ်ဘူးမမေဆိုကျွန်တော်တို့ကမမေဆိုထိတ်လန့်နေမလားလို့စိတ်ပူမနေချင်ဘူးအခန်းထဲသွားနေလိုက်တော့လေအိတ်တော့ပြတင်းလည်းပိတ်ထားလိုက်ပေါ့သူတို့စိတ်မပူအောင်ကျမအခန်းထဲသို့ဝင်လိုက်ရပါသည်သူတို့အိမ်ထဲမှထွက်သွားတန်ကြားရသည်အိယာပေါ်မှာလှိုက်မောတုံရင်စွာလဲအိတ်လိုက်မိတော်သည်ကျမ၏ခေါင်းအောက်မှခက်မမန်အရာတစ်ခုစွန့်ထွက်နေသည်ကျမခေါင်းအသားကြွားလျက်ဆွဲထုတ်လိုက်၏စာအုပ်တဘုံမင်းညိုဘန်ကောက်သွားတော့ကျမအတွက်ဝယ်တာပေးခဲ့သောပြင်သစ်ဆရာမကောလက်၏အထုပ်ပတ်တီစာအုပ်ဖြစ်သည်မင်းညိုလောကကြီးမှာကိုယ်တိုင်ရှောက်မှရမယ်လမ်းတွေအများကြီးရှိသေးတယ်တဲ့ဟုတ်တယ်ဟောဒီလမ်းကိုကျမကိုယ်တိုင်ပဲရှောက်ခဲ့ပါတယ်ဘယ်သူမှကျမအတွက်ရှောက်ပေးခဲ့တာမဟုတ်သ
သွားလက်စာနဲ့ပြီးဆုံးအောင်သွားရမှာပါ။လမ်းဆုံးမူလည်းတိတ်တော့မကြံတော့ဘူးထင်ပါရဲ့။ကျွန်မမနှက်ဖြင့်ပြန်ပြစ်မိတာ။စာအုပ်ကိုရင်ဘတ်ပေါ်တင်လိုက်သည်။အသေးဖြစ်နေသေးသောစာအုပ်မှစက္ကူနဲ့တင်းမွေးနေသည်။စာအုပ်ကိုဖွင့်လိုက်သောအခါအထက်ရစာရွက်ပိုင်းတစ်ခုထွက်ကြလာ၏။မင်းတို့အင်္ဂလိပ်လက်ရေးများဖြင့်မှတ်စုအပိုင်းလေးဖြစ်သည် Importance of Emotions Survival Decision Making Boundary Setting Communication Unity မင်းဘဝမှာအချစ်မလိုအပ်ဘူးလားမင်းတို့စဉ်ဘာအတွင်းနဲ့နေအိပ်ရာဝင်ပြီးဘာအတွင်းနဲ့အိပ်ရာထားသလဲလေပြင်းတစ်ချက်တိုက်လိုက်တဲ့ဖြင့်ပြတင်းတစ်ခါတစ်ချက်ကျဲလောင်စွာမြည်လျက်ပိတ်သွားသည်မမျော်လင့်သောအတန်ကြောင့်ကျမဆက်ခနဲတုန်လှုပ်သွားပါသည်ပြင်းပိတ်ထားတဲ့ကျမဒီပြင်းပေါက်မှမြင်နေရသောအမှန်လူကိုစူးစိုက်စွာငေးကြည့်ရင်မျက်ခွန်တွေလေးလံလာသည်မအိမ့်နေအောင်အိမ့်လို့မဖြစ်သေးဘူးကိုတီဟာတို့ဆောင်းရအောင်ပါလေခွန်တာဟာလူလားတေဝိဒါလူရဲ့ဝိညာဉ်လားမကြခင်မှာသိရတော့မည်စကားပန်းရန်နဲ့ဒီကျမအခန်းထဲ၌မှုပြန့်တင်းထုံနေသည်ဒါကဘယ်ပန်းရဲ့ရန်နဲ့လဲတောင်မစကဖြူယူလန်စကဖြူဂျပန်စကားဖြူကျဲစကားဖြူဒါမှမဟုတ်မင်းကောင်းပေါ်မှာပန်းတခွင်ကိုတယောက်ယောက်ကလာထားစီခြင်းသလားထားစီခြင်းနဲ့မင်းလေတိုးတန်လားတိုးတိတ်သောခေါ်တန်တစ်ခုလားကျမကောင်းထောင်ကြည့်မိသည်ကိုခွန်သာလားရင်ကျမအခန်းထဲမှာတယောက်ယောက်ရောက်နေတယ်အိတ်ချင်မှုသူမြောင်းဝန်းများဖြင့်အခန်းပတ်လေကိုလှည့်ပတ်ကြည့်ရှုရှာဖွေမိရဲ့ဘယ်သူမှမရှိဒီအခန်းမှာဘီရိုရဲလို့လည်းမများဆဆမရှိအဝိဘီရိုအသေးလေးပဲရှိသည်လူတယောက်ပေါင်းအောင်ခုတွေ့စရာနေရာမရှိအခန်းပြတင်းမှာလေတစ်ဖြက်ဖြက်တိုက်ခတ်နေပြီပြတင်းကနေလူတယောက်ယောက်ဝင်လာနိုင်သလားအိမ်ကအမြင့်ကြီးပါသို့တော့အိမ်နှစ်ကလေးစကားပင်တစ်ပင်ရှိသည်ထိုစကားပင်ကအိမ်ထက်တောင်မြင့်နေသည်ဖြားထွက်သောအကိုင်းတစ်ခုကပြတင်းဘက်သို့ငှိုက်နေသည်စကားပင်တွင်ဟာအကိုင်းဆက်သလားအလောက်တည်တဲ့အကိုင်းအထိလူတက်လို့ရတယ်။ဒါလည်းစကားပြင်အမျိုးအစားပေါ်မှာမူတည်မှာပဲ။နေပါဦး။ကျမအခန်းပေးရ။အေးလေ။မြောင်မီရဲ့အခန်းပေးရစကားပြင်ကပါအမျိုးအစားပါလေ။ကျမမသိပါ။မနှဲ့ကြမှာသူ့ကိုမိကြည့်ရအောင်မီ။သူကရှိရှိလက်ရှိပြောပြပါလိမ့်မည်။အခုပြတင်းအခန်းစီလှုပ်နေသလား။ပြတင်းပိတ်ထားတဲ့။မင်းဆိုနေပါဖြစ်နေရလေ။မင်းညိုနေငါ့ကိုမဆူပါနဲ့နော်။ငါဒီမှာဆက်နေချင်းသေးတယ်။သူပါလဲဆိုတာတီးတဲ့အချိန်ကျငါပြန်လာမှာပေါ့။အရင်လောက်ရမယ့်အလုံးနဲ့နောက်လောက်ရမယ့်အလုံးမလွဲစီချင်းဘူး။ငါမားတယ်လို့နေမပြောနဲ့မပြောပါနဲ့။ခွန်တာတီးတဲ့အဖြစ်ကြောင့်ကျွန်တော်တခုတော့ပြောင်းနေသွားတယ်။ဘဝဟာတွေ့တာစရာတော်တော်ကောင်းနေဆိုတာကျွန်တော်လက်ခံလာတယ်။ကျွန်တော်အသက်ရှင်နေရသမျှအချိန်ကာလလေးမှာစက္ကန့်တိုင်းဘဝကိုချစ်နေမိတော့မယ်။သူကဘာဖြစ်လို့တီးသွားရလဲဆရာ။တရားကပြုတ်ကြတာလို့ပြောရမလားခုံချတာလို့ပြောရမလားဒါကတော့သူကိုယ်တိုင်မှပဲသိမှာပဲကျွန်တော်သိသမျှတော့သူမြစ်ထဲကိုကျသွားတယ်မြေကြီးကရေစီးတိတ်တန်တယ်ကျတဲ့လူကမိုင်နှိမ့်ချီပြီးအောက်ပိုင်းကိုမျောသွားနိုင်တယ်အလောင်းကိုတွေ့တာ10ရက်လောက်ကြာမှတွေ့တယ်တနင်္လာနေ့မှာညနေ3နာရီအထိငါမအားဘူးမင်းညိုရဲ့မင်းဆို9နှစ်ရောအဲ့လိုမိမမျိုးမဖြစ်စေချင်ဘူးအမတော်အေးအေးထွန်းလို့မိမမျိုးဖြစ်စီခြင်းနဲ့ကိုကတော့မိမရိစီရလိုချင်တာမိမအဖြစ်ပဲနူးညံ့ညွတ်ပြားမှုအားနည်းမှုဒါတွေပဲလိုချင်တယ်ကိုကသူတို့ကိုပန်းကလေးတွေလိုပဲသဘောထားတယ်အရေးတကြီးချင်းနဲ့ပြုစုယူရပေးနေရတာအရသာပဲမင်းညိုစင်မိစောကပန်းတစ်ဖွင်လေးမင်းသားလေးရဲ့အနန်းထဲမှာအိယာလေးနိုးလာတဲ့ Sleeping Beauty လေး Magnolia Gobes ပေါ့မင်းကဘသူအနန်းထဲမှာနိုးမာလဲ။ငါမသိဘူးလေ။ကျမနှစ်ဖူးပြင်ပေါ်သို့ဒီနွိနွိလေးတစ်ခုတိုးဝင်လာသည်။မင်းဟဲ့အင်းမလာနဲ့ရှင်ကတည်ပြီးသားလေ။ကျမအိမ်ရမှာလန်နိုးလာတော့မှကျမအိပ်ပျော်နေခဲ့ပါလားဟုသတိထားမိသွားသည်။မွေရနဲ့နေရောင်ကြီးငှက်ကလေးတွေအတန်။နေရောင်ကြီးကျမ၏ပါးပြင်သို့ပူမင်းစာကျနေခဲ့ပြီ။နနခင်းဒီတောက်ပါလျက်လန်းဆန်းလျက်ခါရင်ရတွေတို့ပဲငါကလေးတွေအစားစားနေကြပြီဖျားစီဒီမှာခေါင်းလောင်းထိုးတံများကြားနေရပြီအရာရာဒီပုံမှန်အတိုင်းပဲဖြစ်နေသည်ဒီနေ့ကျမပြန်တော့မည်ဒီနေ့ကာစီမနှက်ဖြံရောက်မနှက်ဖြံဗုဒ္ဓဟူမင်းညိုစင်မအားဘူး
โอ้มันได้มาขนาดอะไรเลยตุลาจูมาปอพี่พี่เนี่ยดูไอ้ลูกเปียวเอลาเสียมาโดดเด่นยุติยาโดดเด่นจะมาแท้เด็ดเด็ดเรียนรายยาตัวอาการเล่นตัวดีจะมากระแนกระแนนท่าทางไรดียิงเวเนมาก็เล็ดอีสาวกับจิ้วจ่าตัวดีสาวจะมาเมนูอีสาวอย่าไปในการเล่นจ่าลาดีจะมาก้าวอยู่อย่างเป็นไรพี่มาแต่งตัวดีนิวโดดเด่นเนี่ยนามาคู่กูทุจานี่โดดเด่นไปเลยพับพี่รู้เลยเสียมาบางทีเขามันนั่งเพียงเช่นในมาปีอยู่ผู้พงศ์ยี่หรือตัวชาวคันไรปีโอ้คนตารู้เองในมาประตูมาบ้ามาไม่ใช่อยู่ไอ้ยิ่งต้องเหนื่อยกายไหมพงศ์นิวแต่ลูกไอ้กันน่ะคนตามันจูบผู้เทนเองตัวตู้จะแกเป็นนิวตัวโตสวยราเสียมาเองจะมาพี่นี่จอมาได้ยังไงดีเสียมาไม่น่าได้เลยกาแฟในมือพี่แต่ละสายจะมาเฉลี่ยหน่วยมาคู่กันยืนในตลุลีแลนตรงซ้ายนี้ดีทีแค่นี้มาเป็นแม่เป็นหน่วยขาดทับปุยมูสุสุขาเฉลี่ยนี้ยาตลุเวตัวรู้ว่าเฉลี่ยนี้เราจะมาทำเองพี่นี่ตัวรู้กูที่มีกันจะมาทำเองเอาหน้าจากาสู้ทั้งลากเลยดีมันนี่ยาอยู่อาชาตงมูจังมีแก่เป็นแม่หน่วยยังทรงลาบานี้ยาดีตัวโตตัวรู้จะมางงจีมันนี่อาวะจะมาปวงเนี่ยตะคุณเราเต้นเปียมวยทองเรียชีโตสกัดแป้งมวยในเช่นนั้นกูชูชัยมีโดเลยจะมาอัฐกาอมมูเรียชีโตตุลูกูมอมจีอาละตู่จะมาดีมาพิมีทำให้ตัวประมาเลยเนี่ยสิจะส่งจีเรียมามูดูที่รู้ไม่ได้ไม่มาได้อุซายนี่โตติดเป็นจีรุยอาจารู้ตะคุณจะมากาจีมาโตลงไปเพียงมีกูยาวอันยูยาวอันนั้นยาวมองไม่โตเป็นสีจีนใหญ่นักเกลตุสีนี่บ้างมั้งนะตุสีนี่มาบ้างจะเป็นมีนางมาตุกวยเฉยจะมาเอาตุสร้างจริงหนีมาบ้าขายรู้เลยว่าอย่างเพื่อนแจมยาเพื่อนแจมยาเปลี่ยนเจนีถอดเป็นจะเป็นเอาตุจะมายาวราดีทีแป้งมวยหนูจะมายาวกระยาดีคาเวจุยาดีดีสกาวาเพื่อนหนีปนอ๋อเต็มวาดีสกาวามยาไอเช่นนี้รียาตาตุรู้จะมาจุยเกเรเป็นเอามาตะขนาดยาปีงี้มอจริงหนีมีไหนอือคุโรจะมามาใส่มาอาละปะตุสิโอจะมายาวเชนลาบีคนตาตีตัวบีเลยไอ้เจ้าชอบดูตัวสกัดแต่คู่เข้าใจละเชียร์ตีบีได้รู้เดียวเดียร์ไรจะมาเอาแพ้ตัวเปลี่ยนเลยกับเอ็งซีตัวเหมียวจีได้อีที่เป็นจีรุ่ยกวนในแต่เพียงเอ็งมันมีอะเอ็งมาประตูมาชิมีมาไม่เข้าป่าปวดที่ห้าอยู่อะไรตัวดีรถเดียร์มันได้เพียงพงยี่หรือส่วนกับผู้กิจสารจะซีตัวดีเชียร์มาเชียร์ในไม่เส้นแนวเนาะตัวจริงจะมาเปลี่ยนละมาตัวจะมาไม่เศร้าไหนมาพ่อโฮชิกาติเป็นเอามาจะมาขนาดรอนาเจนดีถูกเป็นดีชีกังไลตู้เอามานี่เบลกลี่ต่อมาทูมามาโฮไอช่วยดีอะไรจีมาเต้าเบียงนี่ดีขนาดเลยโฮชิอามีมาโฮล่ะจะมาดีมีกันมาตู้เป็นชาวลาเกวีโปจะมาพนันในรุ่นนี้ตัวชีบยาลีเรียสู้สู้ทายไม่ต้องมีจีกูที่มีดีชีเซ่ชาวตัวกาเซ็งกันในอีเมียตัวชีเอาตู้ยาวเคลีดีมีสีแดงกูซาดินใจอาบีสีแดงนี้ไล่นานเป้าหนีอีทีนั้นมีการมามาไล่ซาหนีโดนไล่ตะคุกคุชินีตะลุเวจะมาเอาเป็นเอามาขนาดยาไล่ดีตัวดีอันน้ามาชิมามาหูมีในเต็งนี้ล้วนหนีตัวดีอุ้ยกูมีงานสักแบบนี้น้ามาไปชิลินีขนาดเลยจะมาขนาดไทยน้ามาพิมีมันน้ามันนี้เช่าราเกล้าเปล่าดำขี้เป้าเขยดีเลยจะมาทางชาไล่มีเจียวหนีโดนจะมาเมื่อสีชีโตตะซงตะคุชิคะแนนเรื่องราดีชูล่าล่าไอ้ยิ่งตะคุทุกยาดีจะไม่ให้ชิงดูยาวลาดีอันนี้มาจ้าลาโดแป้งทุกคนเพียดเลยดีจิมาลาโดผิวยังแป้งทุกคนเพียดดีจะมาบอกมาดีเราจิมาดีแป้งหัวตะข้ามาไม่เหมือนบัวแป้งมวยไปเช่นเป็นจะมาโมจิไลอีเปียดยาโดตาลิมีมาเลยตัวโตทุกยาดีกับตัวกันยาดีเอาตัวง่ายจ้าจ้าพาทัพไปนี่ดีจะมาแล่นแล่นลูกมีนายดีอเมียนเทียงในนี้ดีดีแล้วชาวเขียวลูกมอแป้งนี่ตัวจะมาอ่ะมุ้ยเปลี่ยนเนาะซิงมองตัวสกับเป็นไอ้ยักษ์สีจูไลดีอ่ะค่ะชี้เส้นชาวบุคคลอารียาไลดีจะมาขาหมอนมาพิสูจน์ตัวแป้งจีจะเว้ยจะมามีนายมีเทียนดีจะมาชีวิตเท่าเลียนและแสนแดงไลดีตัวโตจะมาละกามันมีบ้างเน้นในรีเบลูนี่ดีชีวิตเอาท่างเงินเนี่ยเท่าจีดีมันมีจะมาเน้นเงินสีอายุตาดีทุนเราจะมาแล้วแล้วนี่ตัวอาการนี้จะมาสีตัวยุกไกลหลายรอดี
ပန်းမွေရကျမလက်နဲ့လာထိလေသည်အိုလက်တစ်ဖက်ကထိုးအကန်းကိုဆွဲယူနှိမ်ပေးလိုက်တော့ကြောင့်ဖြစ်သည်ကျမလက်ခနဲ့ကြည်နူဝမ်းသာသွားသည်သူပဲဖြစ်မှာပေါ့သူကလွယ်လို့ဘသူဖြစ်ဦးမှာလဲမောကြည့်လိုက်တော့တကယ်ပဲသူသူကပြုံးကြည့်နေသည်ခူးလေးနေကျမပန်းမွေကိုစစ်ခိုးလိုက်ပါသည်ကျမခုပြင်းအောင်စကားကိုင်းသည်အပေါ်သို့ပြန်တက်သွားသည်ဒီပင်ကိုတောင်ပိုင်းစကားဖြူလို့အမေရိကန်တွေကခေါ်ကြတယ်တချို့ကတော့အမဲစိမ့်စကားလို့ခေါ်တယ်ဘာကြောင့်လဲဆိုတော့သူ့ရက်တွေကဝါရင်ညိုတယ်လို့မရှိဘူးအမဲစိမ့်နေတာမျိုးပဲကျမရှာလိုက်ရတာကျမအနေငယ်တုံညီလာသောလက်ဖြားများကိုတတိထားမိရင်သူ့ကိုပြုံးမိ၏သူပြုံးနေသည်ကိုလာမှာပေါ့လူညံ့နှွေးချွေးသည့်အဲ့ဒီစကားသံကိုတီဗီကလူတယောက်ကဘလို့လုပ်ပြီးပြောနိုင်မှာလဲသူ့အင်ကြီးမှာပြမိုင်းမိုင်းစပိုးရှက်လက်တို့ဖြစ်သည်သူ့လုံကြီးကအနက်ရောင်များသောမယန်းခွက်ဆိတ်ဆိတ်တီတီလေးတွေကျမသူ့ကိုပြောစရာစကားတွေမီးစရာတွေအများကြီးရှိသည်ဘယ်အားစပြီးပြောရပါမလဲကျမကိုခန္ဓာကရင်းရိုင်နေသည်မင်းနေကောင်းရဲ့လားကျမတုန်ခိုက်စွာရေမောမိ၏သို့တော့အတန်းတိုးတိုးလေးပဲထွက်လာသည်ကျမကိုအမှန်တိုင်းပြောမလားရင်မဝင်မရဲတွန်းဆုတ်စွာမိမိသည်သူကကျမအားကျင်နာစွာကြည့်သည်ပြောမှာပုံမီကိုမညာရဆုံးလူကမင်းမဲလေကိုခွန်သားတည်သွားခဲ့ပြီလားကျမဆိုအားတင်းမီမီးပြစ်လိုက်သည်ကျမမိကုန်းကြောင့်သူနောက်သူအနေငယ်ဆိုင်သွားသည်ထင်သည်သူကျမကိုတခဏငေးဆိုင်ကြည့်နေသည်နောက်တော့သူရေမောလေသည်သူရေတဲ့ကြောင့်ကျမစိတ်ပေါ့ပါစွာလိုက်ရေမိသည်အော်မီရေသူကမျက်စီတို့တစ်ချက်လှမ်းကြည့်လိုက်ပြီးမှပင်သက်ရှိုက်သည်စိတ်မဆိုးနေတော့သူတို့ကပြောနေလို့အဲသူကျမနဲ့မျက်နှာချင်းဆိုင်ဖြစ်အောင်နေရာပြင်၍ရက်လိုက်၏ထို့နောက်ကျမကိုသူညာလက်အားကမ်းပေးပါသည်ကိုယ့်လက်ကိုမင်းထိကြည့်လိုက်စမ်းပါမင်းအဲ့ဒါတီးသွားပြီသားလူလားမင်းမဲကိုကိုပြောပါကျမကိုကမ်းနေသောညာလက်ကိုကျမလက်ဖြားဖြင့်အသာအရာထိကြည့်လိုက်သည်အနေငယ်ကျန်းရှာသော၆တွေ့သောမြွှေသောလက်ဖြစ်သည်သူခဟဟရေပြန်၏ရေရေကင်ကြည့်ပါမီးရဲ့ကျမဘဝမှာတစင်းယောက်ျားတယောက်ရဲ့လက်ကိုတခါမှမကင်ဘူးကျမထင်ခဲ့ဘူးသည်ဘဝမှာပထမဆုံးကျမဆုပ်ကင်ရမည်တဲ့သည်မင်းညွန့်စင်သက်သာဖြစ်နေမည်ဟုကျမထင်ခဲ့ဘူးပါသည်ကျမသည်ပထမမှာမဝင့်မရေနောက်တော့ခက်ဖွားဖွားနောက်တော့တင်းတင်းဆုပ်ကင်မိသွားသည်မြွှေသောညို့ယူတော့ခွန်အားတခုကကျမလက်ထဲသို့တစိမ့်စိမ့်စီးဝင်သွားလေသည်သူ့လက်ကပါကျမလက်ကိုပြန်ဆုပ်ကင်လိုက်၏တင်းကျပ်စွာတေးကျစွာစိုးမိုးပိုင်နိုင်စွာထို့နောက်ထိုလက်ဖြင့်ပင်ကျမကိုသူ့စီသို့ဆွဲယူလိုက်သည်ကျမတကိုယ်လုံးသူ့ကိုယ်ခန္ဓာနှင့်ထိကပ်သည့်အထိရိုင်သွားသည်ညှော်လင့်မထားသောလှုပ်ရှားမှုဖြစ်၍ကျမအသက်ရှူမှသွား၏မင်းကျမပါးပြင်းနေပူနွေးနေသဖြင့်သူ့ကိုမောမကြည့်ရဲပါကျမခေါင်းကိုငုံဆိုင်ထားမိပြီကျမနှစ်ဖူးနဲ့သူ့ကိုယ်လာအောင်ဆုံးကျဲသည်ထိမိပြီဟောဤနေရာမှာကိုယ်နှလုံးခုန်နေရဲ့မိလက်နဲ့ဖိကြည့်သူတင်းကျပ်စွာဆုပ်ကင်ထားသောကျမလက်ကိုသူ့ဘယ်ပဲရင်ညွန့်ပေါ်သို့တင်းတင်းဆွဲဖိပေးသည်အိုးကျမလက်ဖွားအောင်မှာတဆက်ဆက်လှုပ်ခုန်နေသောတွေ့လားသူ့အတန်ကကြည်စဲလိုသည့်အတန်ကျမရှက်ရွံ့စွာခေါင်းငြိမ့်လိုက်၏ဒီကြောင်ပါနဲ့ကက်ကြည့်ခြင်းသေးလားဟင်အင်းကျမတို့တော့ကျမမျက်နှာကိုသူ့ရင်ခွင်သို့အပ်မိသွားသည့်အထိဆွဲယူခံလိုက်ရသည်ကျမပါပြင်သည်ပျော့ဤနူးညံ့သောအင်ကြီးအောက်ကပြည့်တင်းနှွေးထွေးသောလှုပ်ခတ်မှုတစ်ခုနှင့်ထိုးဆန်းစွာထိကပ်မိသွားသည်မင်းသူ့ညီတန်တူတူအောင်မှကျမကိုယ့်ကိုယ်ကိုလမ်းဖြန့်သွား၏ကျမမျက်လုံးတွင်ဆူဆွတ်လာသည်ကျမအာကိုတကြီးဖက်တွင်ငိုရှိုက်ခြင်းသို့ရင်ဝင်ပိုင်ရှင်မှာသူမမဟုတ်ဖေမိသောလူတယောက်ကတခြားလူတယောက်တွင်နေရတကရှေ့ရနေလိုက်ကာကွယ်မပေးနိုင်ကိုကိုကိုကာကွယ်တတ်ရမယ်မင်းညိုဒဇုံတကူလွတ်ခနဲ့ကျမရေရွတ်မိသွားသည့်နောက်တွင်သူသည်ကျမအာသူ့ရင်ဝင်ထဲမှအတာယာတွန်းဖယ်လိုက်ပြီးကျမကိုစစ်စစ်ကြည့်သည်မိအိနာမည်ကိုတတာနှစ်ခါရှိပြီအဲ့ဒါဘသူလဲရင်အော်ဒုက္ခပါလားကွယ်ကျမမင်းညိုစင်ကိုတမိပြန်တဲ့ကျမလိုက်ဟာတော့ရှင်ဖြင့်အတန်ထွက်ရေမောမိသည်တငယ်ချင်းသူကကျမနဲ့အတူလိုက်ရည်လေသည်ကျမနောက်ဆုတ်ရတော့သူအသာတကြီးပင်ကျမလက်ကိုလှုပ်ပေး၏
ကိုတီဗီလို့ထင်သေးလားဟဲ့အင်းကျမလက်မှာဘယ်တော့မှလွတ်ကျသွားမယ်မသိတော့စကဖြူပင်ကိုမြေပြင်ပေါ်မှသူငုံကောက်ယူလိုက်သည်ဒီစကဖြူပင်ကိုကိုနဲ့ဖေဖေနဲ့စိုက်ခဲ့တာအော်မိမိတည်းရဲ့နှစ်ကပေါ့ဒါဖြင့်ဒီအပင်ဟာ15နှစ်ရှိပြီပေါ့သူ့အတီးရနိုဝင်ဘာဆိုမှဲ့ပြီမိမိတည်းရဒီဇင်ဘာလေးအဲ့ဒီအချိန်မျိုးမှာအတီးနဲ့အကွယ်ထဲကအစိလည်းရင်နေပြီပေါ့အဲ့ဒီအစိလေးကိုပြိုးလိုက်ရုံပဲလေထိုခဏ၌အိမ်ဘက်စီမှလူတန်တက်တက်ကြားရသည်ကိုတီဟပြန်လာပြီထင်သည်ကျမမသိစိတ်ကနှိုးစော်ရလားမသိရုတ်တရက်သတိရသွားတာတခုရှိသည်အဲကိုခွန်သာခဏနေလေဒီဦးရင်ထဲမှာလူ4-5ယောက်လောက်အလုံးလုံးနေကြရတော့မယ်ကျမတို့ကိုသတိပေးလိုက်ခြင်းကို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 ခံစားရသည်သူမျက်မှောင်ကုပ်သွား၏ဘာလုပ်ကြမှာလဲစကားပင်တွေကိုရေးချမလို့တဲ့ဘာလဲသူ့အတွက်ထိုသတင်းကအထူးဆန်းဖြစ်နေသည်ဟိုလေတော့တင်းရန်ဒီချန်ထဲမှာပေးရွတ်ချင်နေတဲ့ဆရာကိုအဲကိုတီဟာကိုဖုန်ကြီးတွေတောက်ပင်ခိုင်းနေဩအဲ့ဒါလေစကပင်တပင်အတွက်ဖုန်ကြီးတပါဆိုတော့ဖုန်ကြီးဘယ်နှပါပင်ရမလဲသိဖို့ရှိမှာပေါ့သူခက်မမက်ပြုံး၏အဲ့ဒော်ကြီးရလေဒီချန်ထဲမှာနေလာတာနှစ်တွေလဲကြားကြလာပြီအခုတည်းလဲစကပင်ဘယ်နှပင်ရှိလဲမသိသေးဘူးလားစကားပင်တွေကလည်းအများကြီးကိုလို့ကျမဒေါ်တင်ဘက်ကလိုက်ပြောမိသည်အခုမှလိုက်ရင်လေလို့ညနေတော့ပြီးမှမဟုတ်ဘူးရေပြီးသားရေထက်ထက်ရေမိနေမှာပါသေးရဲ့သူစိတ်တူတူနဲ့ပြောတော့လေတံကိုကျမရေရှင်သွားသဖြင့်ခက်ခနဲရေလိုက်မိသည်အဲ့ဒီဖုန်ကြီးတွေကကိုခွန်သားအတွက်ရွတ်ကြဖတ်ကြမှာသူမျက်လုံးပြူးသွား၏ဘာပြောတယ်ဒေါ်တင်ကကိုခွန်သားကောင်းရသူကတိရောက်စီခြင်းလို့တဲ့သူပထမတော့ထိုစကားကြောင့်မျက်နှာမှုန်မိုင်းသွား၏ထို့နောက်ရုတ်တရက်တဟဟရေချလိုက်သည်ကျမလည်းလိုက်ရင်မိပြန်ပါသည်တွေ့လာမည်အဲ့ဒါကြီးကြောင့်ကိုသူတို့နဲ့မျက်နှာချင်းမဆိုင်ချင်တာပဲသူချက်ချင်းအရေရက်ခါကျမအာညင်သာစွာငုံကြည့်မိ၏မိဘလို့ထင်လဲရင်ကိုကပြေးရွတ်ပြီးနေရမယ့်လူလို့ထင်လားကျမသူ့ကိုမော့ကြည့်လျက်ယုံကြည်စိတ်ချစွာပြုံးလိုက်မိသည်ကျမတို့ရုပ်စင်ခေါ်ထားတဲ့ကိုခွန်သားအစီဆိုရင်တော့ပြေးမှာပေါ့လူဆိုရင်တော့ပြေးမှာမဟုတ်ဘူးလို့သူကကျမ၏မျက်လုံးတွေထဲသို့စိုက်ကြည့်ကပင်သက်တစ်ချက်ရှာရင်ပြောလိုက်သည်ပြောလိုက်ပါမင်းစကားပင်ပေါင်း318ပင်ရှိတယ်လို့ပြတင်းပေါက်ဖွင့်ထားသည်တဲကြီးမဲကြီးရွာချနေတော့မို့ကျမမချစ်မရင်ငေးမွနေမိသည်နှရဲရှိပြီနော်မိုးစက်တိုက်ဆွေသွင်းရွာကလေးကမွေးပြန့်သောပန်းရံတွေနဲ့ဝေးခဲ့ရသည်ရွေကုန်တော့ပါပြီ။ကတိမော်မထထိုင်လိုက်ဖို့ပြင်တော့အခန်းထဲသို့ကိုတီဟရောက်လာသည်။မမေစုံမိုးပတ်မယ်လေပြတင်းမောက်ပိတ်ထားမှဖြစ်မယ်။သူ့လက်ထဲမှာကင်လာသောယွန်းလင်မန်းကိုစာရေးစပွဲပေါ်တင်လိုက်ခါပြတင်းစီသို့သူလျှောက်သွား၏။မပတ်ပါဦးစရာဖွင့်ထားပါ။သူခဏစဉ်းစားနေပြီးနောက်မပိတ်ဘဲထားလိုက်သည်။အပြားရှိသေးလား။ဟုတ်ကဲ့နည်းနည်းပဲရှိတော့ရဲ့။ဘယ်လောက်လဲ99.4 လားမသိဘူး။သူကစပွဲပေါ်မှာသူတင်ထားသောလင်မန်းပေါ်ကကော်ဖီပကံကိုကြည့်လျက်ကော်ဖီနဲ့ကိမှုကျွန်တော်ယူထားတယ်။ဒေါ်ကြီးကတော့မမေစောကိုငရဲဆန်ပြုတ်လုပ်ပေးဖို့အတွက်ဈေးကိုသွားပြီ။အိုးကျမစင်းလာမှာပေါ့ဆရာလေအာနာဆရာကြီး။မမေစောအောင်မစင်းရအောင်လို့လေအာနာဆရာမလိုပါဘူး။ကျွန်တော်ကဒီမှာဘာလုံးမှမရှိတဲ့လူလေ။ကျမကတင်မဆင်းလိုက်တော့သူကျမလိုအပ်သမျှဖိမနိုင်အောင်လားမသိ။အနာမအစင်းစင်းဆောင်နေသည်။သူတို့တရက်တာတော့အပြင်းပြယုံနေတော့ကျမဘာမှမဖြစ်ပါဆရာတောက်ပေးပြီတာသူပြုံးနေတဲ့ခေါင်းညိနေကျမထိုင်ဖို့ကလက်ထိုင်ကိုနောက်သူရွှေ့ပေးသည်သူတို့ညီအကိုကြီးပြုံးနေတာခက်စင်စင်ကိုအခုမှကျမသတိထားမိ၏ဒီမှာမိုးကဒီလိုပဲမင်းရဲ့မနာရွာသလားဆရာရွာတယ်ဗျတစ်ခါတစ်ခါဆို9ရက်8ရက်လောက်ဆွေးနေတာမတိတ်တော့ဒုက္ခပါလားအခုလိုသာမိုးရွာနေမယ်ဆိုရင်ကျမနေကောင်းသွားအောင်တော့ခြံထဲသို့ဆင်းလို့မရဒီဆောင်ရဆင်းမှုကိုတီဟာကခွင့်ပြုသည်ဆိုတော့ခွင့်လည်းပြုမှာမဟုတ်ပါသူရောက်လာမှာမဟုတ်ဒေါ်တင်ကတော့ဖုန်ကြီးတွေပေးရွတ်ပြီးကမှမိုးတဲတဲမဲမဲရွာတွေကိုကောင်းမွန်သောရလဟုတွက်စားသည်ခြံထဲကဘေးရနေတွေရှိခဲ့ပြီဆိုလျင်ဒီမိုးနဲ့အတူလင်ပါကင်းစင်သွားတော့မည်တဲ့နောက်တရနေ့ရလောက်နေကျွန်တော်ပြန်မဖြစ်မဲ့မမေစောမမေစောလည်းကျွန်တော်နဲ့အတူဒီရင်ကထွက်ရင်ပို့လုံးကြုံမဲ့ထင်တယ်ကျွန်တော်မမေစောကိုတယောက်တည်းစိတ်မချဘူးကိုတီဟာခက်ဆဆလေးတန်းဖြင့်ကျမအားပြောတော့ကျမကိုကိုကိုယုံကြည်စိတ်ချစွာပြုံးလိုက်မိသည်
โอ้ไม่สู้ยังมันเนี่ยเสียโทษเดินเลยสีตาไปอารมณ์เอี๊ยซีซีตาไปตัวพี่เรื่องมันมีเนี่ยตัวฉันเนี่ยตัวที่ฉันเล่นจีไรไปมาไม่มีรู้มาเปลี่ยนดีวูลาหูมีดีฉันมันในกลางตัวเรียกขับยามาโปเสียตัวเป็นแต่ใช้ไรอีฉันน้องเสียชายของคดีจะคุยรอปีบ่าฉันเนี่ยไม่มีรู้เดียวเทมเส้นมาอุสุได้คดีเป็นไงเลยปีไหนมาละเสียเลยสู้ยิงเสียไม่ชิจันพันสู้ยิงนี่เปลี่ยนมีแม่มีจอดคู่กูเพียตัวจนนอนตะตะลงน้องหน้ายานียาเลยเมย์ผู้สก้าอุปยอบินักเช่นเช่นมีเพียชิ้นจะปีตะลุตุสก้าสลาดีทีโรลีแม่มีจอดดีมาชิ้นนี้ด้วยบาดคู่มาที่ใจเนี่ยนามุมเชียวสร้างชาวบูจนนอนมาตาวิชีเดอามาดอยทุ่งจนนอนทัศน์สมบูส่งเพียทายอะไรขามาจนนอนตุเซคู่มันนิสิจิงจะมาอันเนี้ยสิ่งเนี่ยตัวดีจะมาบาดพี่เมรุจิอาทีนี้รู้เลยตัวพี่อาขัดตาดีจะมาตีว่าดีจะโน้ตเสียอยู่ไม่ยอมเอาถ้าแม่ไม่มีโทรศัพท์เป็นนิสิตตัวเองทุกคู่พี่นี่ไม่รู้จะโน้ตทิ้งดีเลยมันเปลี่ยนรูปเลยไม่พิบูจะโน้ตทว่าละหลังอายสีก็ไม่จะมาบ้านมันพี่เปล่าเสียเสียสิชาได้ชาตัวบ้าตัวเขาเนี่ยนี่จะมาทุกคู่กูเปลี่ยนได้ไม่เปลี่ยนได้เชิงสานี่ตัวขนาดดีนี่ดีมากจะมาได้ได้จีได้เปลี่ยนดีคงตาสุรลูจะโน้ตมีแรงชาบีบีไม่มีโซว่าเรื่องแต่เส้นลงว่าไม่เจ้าเราลูกเส้นยาวอย่างตะเคียนตีเลยปะตีละปะกูคงตาเลยจะมาเอาเปลือกไปบูบาดีบาดีดีว่ามาลูกเส้นยาวลายเช่นตีเลยเด็กตัวเบาเปลือกจะไม่มาตีแต่เพียงจะมาประคองตัวลายมีอีดีรอจะมามีมีดีดีรอยงจีนยงมียงจีนีตาจะสีเบาปะเปลือกไปตัวขาลิลิเย่มาบาดีมาหอบผู้ลีตัวมาตีละก็ไม่เพี้ยนไหนละตูมยามาโกตีมันตีนตูจันโอเนสเซตัวมาบ่แม่มีโซจันโอไม่หนีเอซูยนเอาดอทินซีมาลาซีอาบามยาชิมาเลยดีมาเปียมันเอซีอาโยบามยาชิมาเลยเราพี่จันโอกูไรตูเรามีมิวเคียลีตูรู้อยู่ซ่าอะไรลองบอกเลยยันเนสเซเราจะมาแต่ช้าอยู่อัดยามาตัวบอกเลยลองแต่เราไม่หูลาซีอาจะมาสิเทมาเราจะมาในสกาเลส่งพี่อยู่มากะและพี่ในวิ่งที่จีไรอาโดลูเดียกูแต่สีมะฮงมันตีนีราดีได้ไหมอะไรคนตาบาเวตัวอาใครมาส่งเพียงนี้ดีจะมากาแฟปากังกูเล่นน้ำเพียงโอไลเลียยิงแต่สวาไซจีนีมีอีไอ้ที่ลุงเนี่ยไม่มีจะเป็นนักข่าวด้วยไรด่าเลยลิงอากาตัวอ้อตัวดีอากาศเทเนี่ยมีอะไรล่ะเสียเลยที่แกลุงไปอุตส่าห์อากาศเทเนี่ยบอกไม่มีจะจะโน่ตีไปแกบอกเขาเนี่ยที่รู้เลยจนโอซูโลราแม่มีจอมแอนเนียชินายโนบาจะมาพามันมาเปลี่ยวมีบาทุนเราจะมาเก่งมากกว่ามาซาเจนซาเจนเนซาในไกจะมาเนียลงมูตังหัวน้าส่วนนี้นิ่งแต่นิจาดีขณะจามากูที่หากับยงเลียมีอีตุนได้ดูรบาสกาหรือเปลี่ยวพิจาเลยจะมาอัตาเปลี่ยวมีบาดีจะแกเป็นหนุ่ยจาวโอที่หาดูกันในเส้นซาตัวดีพาเป็นหนุ่ยได้แม่มีจอแมกโนเลียโกเบสแมกโนเลียสเดลเดอร์Magnolia Frisery Magnolia Grandiflora โอ้ย้ายไปเสียสักเป็นตะคุ่งจริงยาสูงเนี่ยพี่เปียดวยอ๋ออุ้มมาตู้มวยนี่ร้องตู้พี่ยา Magnolia Frisery กูสักเคเรจังตู้มีตีรอตู้พี่เนี่ยตู้ Magnolia Grandiflora กูสักเคเรจังนับไปตู้เสียไอ้ที่สักเป็นเป็นจริงเนี่ยเขาเนี่ยสร้างได้แค่รู้เขาเคยไปตู้ดังสีจ่าเลยจังกูที่ห้ามยันหนาตัวรบยาตัวอีจะมาอ่านไม่ยงจีนายตัวรบเองขนาดนี้จริงหนีพี่มายกเดียท่าทรวตัวบาดีเพื่อที่มังมาตัวแย่หนีดีจะมากาแฟประกันกงงงใส่จริงเนี่ยตัวรบจ่าตัวมาตู้แทนสกาแดนทรวลาดีฉันว่ามามีพี่เชนเนี่ยพี่เปียดด้วยนี่เอ็ดด้วยสิตู้แต่นี่เราหน้าเนี่ยน่าจะมุ่งยังเทียนอีตู้เต็งหนีดีไอเดียมาคนตาดีเรนี่ไปจะมาตู้ไปตู้เล่จีไรมีดีตู้จะมาสีตู้จีมันเลยละเพียงแม้เปลี่ยนตู้สู้สู้ใส่ใส่เนี่ยมาเกาหลีงี้จีนี่ดีตู้จีเอาเล่นจีมีรถทุลุช้าช้าพามามาดูยาเชิงโยตัวตัวขับพอเพื่อนมูจันยาวลุนเลี้ยอินไปตู้ติดกันจีตะกันพาร์ทันนี่ตัวที่ดีติดเป็นมีมีจะเป็นกูดูยาดีทุติดเป็นดีเอ็นนี่อันนี้ส่งพี่นายมาดีตีเอ็ดดูยาเส้นยาวเชิงเย่มูเซ่ดุยพี่เป็นมูอามาเตยดุยลูกขายยืนเรียสีดีมีมีเตยอะไรตู้จังลูกตู้สวยแรงตัวอย่างจนเราเข้มมีบางอย่าง
မမေတိတ်ပြီးကလေးကသူ့ဟာတယောက်တည်းနေနေတတ်တယ်။အပေါင်းသင်းရလို့တိတ်မြတ်များမရှိဘူး။ခြံထဲကနေလည်းအပြင်တိတ်မထွက်ဘူး။အားရှိဥယျာဉ်ထဲမှာပဲသူ့အဖေနဲ့သူတစ်ပင်နေကြမှာရောက်နေရပဲ။ဆယ်တန်းအောင်တော့လည်းတက်ကတူမသွားဘူး။သူ့အဖေမရှိတော့ဘူးမယ်။ကျွန်တော်ကចောင်းစည်းထောက်မယ်လို့ပြောပါတယ်။သူလက်မခံဘူး။မမေရောက်ခပြီးတာဆောက်တွေ့ရပဲသူတိတ်မဲကြီးဖက်ဖက်နေတတ်တယ်။သူ့စကားသံတွေတွင်နောင်နာကိုကျမခံစားမိသည်။ကျမမျော်လင့်သောတန်ရုံးစဉ်ကိုတော့မခံစားမိပါ။အခုမှသတိရသည်သူ့ဖေဥယျံမူတည်သွားပြီလား။ကျမကိုကိုခွန်သာဘာမှမပြောခဲ့ပါ။သူကမိမိရင်းနှစ်ခဲ့တဲ့အဲ့ဒီမြစ်ကိုခဏခဏသွားတယ်။တရားဝင်မှမတက်ရက်ပြီးငေးတတ်တယ်။သူနောင်နာရခြင်းရနေခဲ့လိမ့်မယ်။တစ်ခါတစ်ခါသူတည်သွားရင်ကောင်းလိမ့်မယ်လို့တွေးရင်တွေးနေခဲ့လိမ့်မယ်။ဆရာသူ့ကိုတန်ရုံးစဉ်မရှိခဲ့ဘူးမဟုတ်လား။ကျမဆွဆွဲတယ်လို့မေးလိုက်မိသည်။သူကျမလှည့်ကြည့်ပြီးတွေ့ဝေတာဖြစ်သည်ကျွန်တော်မသိဘူးသူမသိပေမယ့်ကျမသိနေသည်သူသည်သူချင်းမျက်နှာသောမိန်းမကိုပင်တန်ရောစဉ်ဖြင့်မချင်းကပ်ခဲ့သောလူမျိုးစားဖြစ်သည်ဘယ်သူနဲ့မဆိုခက်လန်းလန်းမှသာနေလိုသောလူမျိုးစားဖြစ်သည်အဲ့ဒီနေရာတော့ကျွန်တော်မျက်ရည်ကျခဲ့မိတာတကယ်ပါပဲသူအတန်ဒီနာကျင်မှုရောစွက်လျက်အနေငယ်တိမ်ဝင်နေသည်ကျမထိုင်ရမထရလျက်သူရှိရာပြတင်းမောက်စီသို့လျှောက်သွားလိုက်ပါသည်။အဲ့ဒီနေရာဒီအပင်မှာပန်းနေပွင့်နေတာကိုကျွန်တော်မှတ်မိတယ်။ပြတင်းပေါက်နာနေသောအကိုင်းတစ်ခုတွင်အရွက်တီစား၌ထူးခြားသောအရာတစ်ခုကိုကျမသတိထားမိသည်။အဖူးတစ်ခုနှင့်တရံတူသောဖြူဝဝအလုံးလေးဖြစ်သည်။မိုးဆက်တွေအောက်မှထိုးအရာသည်ပြောင်းလဲတောက်ပါနေ၏။ကိုခွန်သာကျမကိုပြောပြသောစကားပြင်းများတွင်ဤအပင်မပါခဲ့ပေ။အင်းနဲ့အနည်းဆုံးဖြစ်သဖြင့်သူသည်အနာသို့လာခြင်းလိမ့်မည်မထင်။သို့မဟုတ်သည်အပင်သည်စကားပင်မှဟုတ်ပါမလား။အရွက်တည်းရာကျမတွေးနေကြခြံထဲရာတစ်ပင်တွေတို့ထိတ်ဝိုင်းဝိုင်းရှိကကမဟုတ်။ချင်မောင်ရွက်လိုဝါရွက်လိုတောင်းကြုံမျိုး။ဒါပေမဲ့ခက်ပြပြတောင်းတုံကိုကွဲနေသောထိတ်ပိုင်းရှိသည်။အယောင်ကတော့အစိမ့်နူရင်းရင်။သူတရားပေါ်မှာရက်နေတာကိုတော့ကျွန်တော်တွေ့သားပဲ။ဒါပေမဲ့ဘာမှထူးထူးခြားခြားဖြစ်လာလိမ့်မယ်လို့မထင်မိဘူးလေ။အတိတ်ကိုပြန်တွေးသည့်မျက်ဝန်းမျိုးဖြင့်ဟိုဝေဒနီယာကိုလှမ်းကြည့်ရင်ပြောပါသည်အဲ့ဒီနေရာကျွန်တော်မမေ့ဆောင်ဆင်ရဆောက်တော့ပျောက်လို့သူများอยู่သလားလို့သူ့ဝင်ကိုသွားရှာတယ်သူမယူးဆိုပြီးတော့ပေါ့ကျွန်တော်ကသူ့ဆိုဘရောမှာအကောင်းမထင်ဘူးဘာဘူးညာဘူးတော့ကျွန်တော်နှစ်ယောက်လုံးစကားများကြတယ်အဲ့ဒီနောက်မှကြာရင်သူတရားပေါ်ရောက်သွားတယ်ကျွန်တော်ကခါတိုင်းလိုပဲမှတ်တာဟုတ်သူတရားပေါ်မှာရက်မယ်မမေ့ကြသွားတဲ့မြစ်ကိုကျွန်တော်မုန်းတယ်လို့မုန်းမယ်ဒါပေမဲ့ကြည့်မိမယ်ညနေဆောင်ရင်အိမ်ပြန်လာမယ်ပေါ့ကျွန်တော်လုံနေကြပုံစံဒါပေမဲ့ပေါ့သူမပြောချင်ဆုံးသောစကားတစ်ခုကိုသူပြောတော်မူကျမသိနေပြီနောင်နာရဲ့အကြောင်းကျမသိမသိတာသို့သောနောင်နာဆိုသောအရာသည်လူတယောက်၏ဘဝကိုဆောက်ထိုးမှုမျိုးဖြစ်သွားမှောက်ပြစ်လိုက်နိုင်သည်ဆိုတော့ကျမသိပါသည်ဒါပေမဲ့သူပြန်မလာဘယ်တော့မှပြန်မလာတော့ဘူးလေသူခုံချသွားလားကျွန်တော်မသိဘူးသူ့အတံမှာခါးသီးနာကျင်သောဝေဒနာကိုကျမခံစားမိ၏ကျွန်တော်သိလိုက်တော့သူကြပါပြီကျွန်တော်ကခြံထဲမှာပလက်ကလက်ထိုင်နေစာဖတ်မလို့ပြင်းလုံးရှိသေးတယ်မြေထဲတစ်ခုကိုအရှင်ပြင်းပြင်းကြတဲ့ကိုကြားလိုက်ရတာပဲပထမတော့ကျွန်တော်သူကြရလို့မထင်ဘူးကလေးတွေမြေထဲတိုင်းပင်ထိုးဆင်းလာလို့ထင်တယ်ဒါကြောင့်ကျွန်တော်ထားမကြည့်မိဘူးပေါ့စာပဲဆက်ဖတ်နေမိတယ်ကျွန်တော်ဖတ်နေတဲ့စာအုပ်ကနင်ရှိရဲ့စူပါမန်ကျွန်တော်ခုထိမှတ်မိနေတယ်ကျမဘာမှမမေးမိဘူးဆုံးဖြတ်ထားသည်ဒီအချိန်နေထိရောက်မှတော့သူဘာမှမျိုးတိတ်ထားလိမ့်မည်မဟုတ်တော့ပါဆာမျက်နှာနှစ်မျက်နှာလောက်ဖတ်ပြီးတော့မှကျွန်တော်ကြားရတဲ့အတန်ရဲ့ထူးခြားမှုတစ်ခုကိုပြန်သတိရသွားတယ်ကျွန်တော်စိတ်တွေလေးဝါးတယ်တမျိုးပဲဒါဟာကလေးတယောက်ရေချိုးတဲ့အတန်တော့မဟုတ်ဘူးဆိုတာကျွန်တော်ရုတ်တရက်သိလိုက်တယ်ကျမ၏ဘဝမှာဆိုးရွားသောစိတ်လှုပ်ရှားမှုမျိုးတစ်ခါမှမကြုံခဲ့ဘူးပဲကျမကံကောင်းသည်ဟုပြောရမလားမသိကျမကြုံရသည်မှာအဆိုးဝါးဆုံးစိတ်လှုပ်ရှားမှုမှာမင်းညိုစင်နဲ့ပတ်သက်သောနာကျင်မောပတ်မှုများသာဖြစ်သည်။ဒါနဲ့ကျွန်တော်ဝုန်းဆိုထားပြီးမျက်စီကိုပြေးသွားမိလေ။ဒါမဲ့ကျွန်တော်သူ့ကိုမတွေ့ရတော့ဘူး။မြစ်ထဲမှာတော့မတွေ့ရတော့ဘူး။ကျွန်တော်မြေကမ်းတစ်လျှောက်ရေစုံအတိုင်းအပြေးလိုက်သွားပြီးရှာတယ်။ကျွန်တော်ထင်တာကကမ်းအတိုင်းမြေပြင်မှာအပြေးလိုက်ရှာတာရေထဲမှာကူးပြီးလိုက်ရတာထက်ပိုမြန်ပဲပေါ့။ရွာသားတွေတငယ်ချင်းတွေလည်းကျွန်တော်နဲ့အတူခွန်သားကိုလိုက်ရှာကြတယ်။ရေထဲဆင်းတဲ့လူစင်ကုန်းတိုင်လိုက်တဲ့လူကလိုက်ပေါ့ဒါမဲ့ခွန်သားတော့အစားနာတာမတွေ့ရတော့ညရောက်လို့ကျွန်တော်ကိုအိမ်ပြန်ခေါ်လာကြတော့ကျွန်တော်ခြေကုန်လက်ပန်းကျနေပြီ
ကိုကိုကိုနာကြီးမှုရင်းနဲ့တစ်ခုလုံးရှိန်ရိုက်နေပြီ။ဟောဒီစကားပင်ကြီးအောက်လည်းရောက်ကိုကျွန်တော်လဲကျသွားတော့တာပဲ။မြခင်မောပတ်လက်လဲကျသွားတဲ့အချိန်မှာကျွန်တော်နောက်ဆုံးသိလိုက်တာညမှမှကျွန်တော်မျက်နှာပေါ်ကျွေးချလာတဲ့ပန်းမွင့်တွေသတိရလာတော့ကျွန်တော်ငိုမိတယ်။တည်ခြင်းတရားနဲ့ရင်ဆိုင်ရသူများကိုကျွန်မကိုယ်တွေခံစားချက်ဖြင့်ကိုယ်ချင်းမစားတတ်သေးတော့လေ။ဘလောက်နာကျင်ပူဆွေးလိုက်ရမလဲဟုကျမနားလည်နိုင်ပါသည်။ကျမစိတ်မကောင်းပါဘူးဆရာ။ထိုစကားကိုသာကျမပြောတတ်ပါသည်။အဲ့ဒီခါကျတော့မှကျွန်တော်သိတယ်။ကိုကြောင့်လူတစ်ယောက်အသက်ဆုံးရှုံးသွားရဲဆိုရင်နောင်နာကြီးနဲ့အသက်ရှင်ရတာတော်တော်ပြင်းပန်းဆင်းရဲတဲ့ဘဝပဲလို့ကျမသူ့ကိုခယူးနာတက်သွားမိသည်။သူသေသွားရဲဆိုလဲဆရာနဲ့ဘာမှမဆိုင်ပါဘူး။ဆရာကြောင့်လို့ဘသူကပြောလဲ။သူဘာမှမပြောပါ။အိမ်ကောင်းရဲ့အစ်ပင်ကိုသာတွေ့လျက်ငြင်းကြည့်နေသည်။ကျမလည်းကရင်ပေါ်မှာငြိမ်သက်စွာထိုင်နေမိသည်။မိုးဆက်များတဖြည်းဖြည်းကျဲပါးသွားသည့်အချိန်ထိဖြစ်သည်။ဒါနဲ့ဆရာဥယျာဉ်မှုကဘယ်ရောက်သွားရလဲ။သူကျမကတစ်ချက်ကြည့်ပြီးနောက်ပြတင်းပေါက်ပတ်သူပြန်လှည့်သွား၏။တည်သွားတယ်။အော်သူမျက်နှာမှာစိတ်မကောင်းသည့်အရေးအယံမမြင်ရ။သို့သောသူတပ်ပြင်းချလိုက်တဲ့ကိုကြားရသည်။သူကအယူလိုပဲဗျသူမှစိတ်နှစ်ခုတွေးဟဖြစ်နေပုံရတယ်တစ်ခုကခွန်သားအတွက်အသက်ဆက်ရှင်ခြင်းစိတ်တစ်ခုကမိမိနောက်ကိုလိုက်ခြင်းစိတ်ဒုတိယစိတ်ကအနံ့ရသွားပုံရပါတယ်ဆရာဘယ်လိုလုပ်သည်လဲကျွန်တော်နှစ်တိုင်းမိမိအုပ်ကိုပန်းကြောသွားတင်တယ်မိမိအုပ်ကိုခေါင်းရင်းကစကဲပင်တစ်ပင်ရစနစ်တကျပြုစုယူရတဲ့လူရှိတော့တစ်နှစ်ပြီးတစ်နှစ်ကြီးကြီးလာတယ်ခရစ်စမတ်မနက်ခင်းတစ်ခုမှာသူအဲ့ဒီအပင်ရောက်မှာတင်နေရတွေ့ရတာပဲသူတည်ပြီးမှအဲ့ဒီအပင်ကပန်းမွင့်ပွင့်တယ်။သူဘာလို့တည်သွားရလဲဆရာ။ကျွန်တော်မသိဘူး။လူတယောက်ဟာကိုယ့်အသက်ကိုမနှံ့မျောတော့ဘူးဆိုရင်တည်သွားတာပဲလားမသိပါဘူး။ဒီအပင်ကကျွန်းကျွန်းလိုက်ဆိုပွင့်တတ်တယ်နဲ့တူတယ်။အခုအဖိုးတွေကိုမြင်နေရပြီ။ဒါပါပင်လဲဆရာ။ကျူးလစ်စကဝါပေါ့လေ။သူတို့စီမှာတော့ကျူးလစ်ထရီလို့ခေါ်တယ်။အိုး၊သူ့ရွက်ကစကရွက်နဲ့တိတ်မတူဘူးနော်။အေးဗျာ။အဖွင့်ကြတော့လေသူတို့စီကကျူးလစ်ပန်းနဲ့ပုံသဏ္ဍာန်တော်တော်တူပါဒါပေမဲ့ဒါစကံမျိုးတဲ့သူရုခဗေဒနာမည်ကြတော့ရောသူပခုံးတွင်သည်ကျွန်တော်မသိဘူးဗျစကံပင်တွေကိုအကြောင်းတစ်ခုကြောင့်စိတ်နာနေသူသည်ဤခြံထဲမှာတခြားစကံပင်တွေကိုလည်းနာမည်ဖြင့်မသိနိုင်ပါကိုခွန်သားကတော့စကံပင်တိုင်းကိုနာမည်ရောရာဇဝင်တွေရောအသေးစိတ်ကစာသိပုံရတယ်ကျွန်မအမတ်တမဲလူလူနေပြောလိုက်ပြီးတော့သူခက်မဲ့မဲ့ပြုံးပါသည်သူကမိမိကိုချစ်တဲ့နေရာမှာကျွန်တော်ထက်သားတယ်လို့သူ့ကိုယ်သူထင်နေတယ်။မိမိစိတ်ဝင်စားတဲ့ဘာသာရပ်ကိုသူလည်းစိတ်ဝင်စားတယ်ဆိုတာမျိုးသူဂုဏ်ယူခြင်းတယ်။ဒီလိုနည်းနဲ့မိမိစီကအရေးပေးမှုကိုရချင်တာဖြစ်မှာပေါ့။ကျွန်တော်ကတော့တစ်ပင်တွေကိုစိတ်ဝင်စားအောင်စာအုပ်တွေကိုပဲစိတ်ဝင်စားတယ်။သူခဏငြိမ်သက်နေပြီးမှတခုခုကိုသတိရသွားသည်။ဟောဟုပင်စည်ထိန်တာမှာသူနာမည်စာရင်းချိန်ထားရဲ့ဗျ။လမ်းဖက်လို့ရမယ်ထင်တယ်။ပင်စည်ခန်းမြင့်မြင့်နေရာမှာချိန်ထားသောစာရင်းသည်ကျမတို့ဘက်သို့လှည့်ထားခြင်းမဟုတ်သဖြင့်ဆွေဆောင်ဆောင်သာမြင်ရသည်ကျမမဖတ်နိုင်ပါသူလည်းအတဲ့မြင်ရတာမဟုတ်သို့တော့သူဖတ်လိုက်သည် Lirio Rendron Julipi Ferra တဲ့မိုးကတော်တော်ဆဲသွားပြီဆရာဒီပင်ကအပွင့်ပွင့်အဖြူရောင်ပွင့်သလားအဝါနုရောင်ဗျအေးအစင်းရောင်တန်းတဲ့ဝါဖတ်မှန်ပေါ့တော်တော်တော့လှတယ်ပွင့်ချက်အရင်သားတွေမှာလိမ္မော်ရောင်အစွန်းလေးရှိတယ်ပန်းတွေကခွက်ကလေးတွေပုံစံမျိုးပဲမမေစောမပြန်သေးသူ့အပွင့်ကိုတွေ့ရမှာပါကျမဘယ်တော့ပြန်ပြီးမြင်နေအေးလေမမေစောခေါင်းမပုံမျိုးနဲ့ဆိုရင်ကျွန်တော်ပါဆက်နေရမယ်သဘောရှိတယ်ကျမသူ့ကိုအားနာသွားပြီတကယ်တော့လေကျမဒီမှာဆက်နေမှာစာအုပ်ပြီးမှာတော့မဟုတ်ပါဘူးအမှန်တိုင်းဝန်ခံလိုက်ရပါသည်ဒါဖြင့်ဘာဖြစ်လို့ဆက်နေဖို့မမေစောစိတ်ကူးနေရလဲကျမကိုခွန်သားကိုနှုတ်ဆက်ပြီးမှပြန်ခြင်းလို့ထိုစကားကိုလွတ်ခနဲပြောလိုက်ပြီးမှသူရင်မောလိမ့်မလားဟုစိုးရင်စိတ်ဖြင့်သူ့ကိုမော့ကြည့်မိသည်သူမရေပါကျမကိုသနာကျင်နာစွာကြည်လာသည်သူ့ကိုတွေ့ရတော့မှမဟုတ်ဖဲထိုစကားကိုသေချာပိုင်နိုင်စွာသူပြောလိုက်ခြင်းဖြစ်သည်သူ၏သေချာမှုကြောင့်ကျမ၏ကြောထဲမှာစိတ်သွားရပါသည်